အခုတင်ဆက်ပေးမှာကတော့အယံမန်နဲ့ဆရာဟိန်းတင်စောဆရာကြီးဟိန်းတင်စောရဲ့၂ရက်၁၂လ၂၀၂၂ထိဒုက္ခကျဲပွင့်တဲတော်ဘေးတွင်ဟောဇန်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဆရာကြီးဟိန်းတင်စောရဲ့ဟောဇန်ကြီးကိုနားဆင်ပေးသွားကြပါအောင်ခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂချန်နယ်အားဆိုဒီဟောရမယ့်ဘုရားဥစားပြီးပြန်ဆက်ပေးတဲ့ channel ဖြစ်ပါတယ်။ဒါကြောင့်မို့ကျွန်တော်ရဲ့ channel ကိုပြန်ဆက်ပေးပါမယ်။ဗျာ။နောက်နေ့မှာဟောတာများအမြဲတမ်းစနေရင်တွေ့လဲမိမအောင်လို့တောင်းလဲမြောင်းချလာတော့ဒီလိုခင်ဗျာကျေးဇူးများကြီးတင်ပါတယ်။26ရက်17လ2022ကနေ2ရက်12လ2022အထိတပတ်တာကာလမှာတွေ့ကြုံရမယ့်တနင်္ဂနွေသားသမီးတွေရဲ့ကံတာတာအညံ့ခိုက်တဲ့အားလုံးဟိုအကောင်းဆိုးတွေအားလုံးကိုတဲတော်နမိတ်ဖတ်ကြပြီးမှဖြစ်ပါတယ်နော်နံပါတ်1ကတနင်္ဂနွေသားသမီးများဤအလုံးနဲ့ပတ်သက်တဲ့ကံတာတာတနင်္ဂနွေသားသမီးများဤအလုံးနဲ့ပတ်သက်တဲ့ကံစားတာတဲ့အလုံးနဲ့ပတ်သက်တဲ့ကံစားတာကတော့သမွန်နဲ့သမွန်ဆိုတဲ့နမိတ်ကြပါလေနော်သမွန်ဆိုတာငိုကြွေးနေသောလနဲ့သမီးလို့အဓိပ္ပာယ်ရပါတယ်ငိုကြွေးနေတဲ့လနဲ့သမီးဘာကြောင့်လနဲ့သမီးကငိုကြွေးသလဲတဲ့လနဲ့သမီးကအောက်မှာခွေးတွေကင်းမြီးကောက်တွေဝင်ပလွေတွေကလနဲ့သမီးကိုရန်ရှာတယ်ဟောင်းတယ်ဟောင်းတဲ့အခါကျတော့လနသမီးဟာတွေးမျက်ရည်ကြတယ်အဲ့ဒီလိုနမိတ်မျိုးဖြစ်ပါတယ်နော်အဲ့လိုနမိတ်မျိုးဖြစ်ပါဒါကြောင့်တနင်္ဂနွေသားသမီးတွေရဲ့အလုံးနဲ့ပတ်သက်တဲ့ကံစားတာကိုပြောပါဆိုရင်အိဗရာမရှမ်းများတတ်တယ်အိဗရာမအတိုက်ခံများတတ်တယ်အဖြက်များတတ်တယ်အချိန်ကာလမျိုးဖြစ်တတ်ပါတယ်ဒါကအလုံးတစ်ခုလုံးမယ်လို့ကြိုးစားလိုက်ရင်အဖြက်တွေပေါ်တတ်တယ်အနောက်ချက်တွေပေါ်တတ်တယ်အစင်မပြေမှုတွေပေါ်တတ်တယ်အဲ့တော့အလုံးကိစ္စနဲ့ပတ်သက်ပြီးတော့အလုံးမှာအင်မတန်မှစိတ်ညစ်ရတတ်တဲ့အချိန်ကာလမျိုးကိုတနင်္ဂနွေသားသမီးတွေကကြုံရတတ်ပါအလုံးနဲ့ပတ်သက်ပြီးတော့စိတ်ညစ်ရတတ်အလုံးတွေကတော့ရှေ့ဆက်ပြီးတော့အဆင်ပြေဖို့ရှိတယ်သူကလနဲ့သမီးကိုခွေးဟောင်တော့ဘာဖြစ်လဲဘာမှမဖြစ်ဘူးပေါ့နော်ဘာမှမဖြစ်ပေမဲ့သူကစိတ်ညစ်ရတဲ့နမိတ်ကိုညွန်ပြအဲ့တော့တနင်္ဂနွေသားသမီးတွေကအလုံးထဲမှာအတိုက်ခံလေးတွေကြုံတတ်တယ်အနောက်ရက်လေးတွေကြုံတတ်တယ်အပြိုင်ဆိုင်ကြုံတတ်တယ်သူတစ်ပါးတို့ဤကောက်ချစ်မှုစင်လဲမှုကိုကြုံရတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့တနင်္ဂနွေသားသမီးတွေဟာအလုတ်ကိုင်းနဲ့ပတ်သက်ရင်ပြိုင်ဘက်တွေနဲ့ရင်ဆိုင်ရတတ်တယ်ပြိုင်ဘက်တွေဒီကိုယ့်ဘောမှာရှင်ပြိုင်တဲ့အခါမှာမကောင်းတဲ့အောက်လန်းနီးတွေမကောင်းတဲ့အောက်လုံးနီးတွေနဲ့ရှင်ပြိုင်တိုက်ခိုက်ခြင်းကိုခံရတတ်ပါတယ်အဲ့တော့တနင်္ဂနွေသားသမီးတွေဟာအလုတ်ကိုင်းနဲ့ပတ်သက်ပြီးတော့အလုတ်ထဲမှာလုံးဘောကိုင်းပဲချင်းချင်းအဆင်မပြေဖြစ်တတ်တယ်ယတနာဖြစ်တတ်တယ်အခက်အခဲကြုံတတ်တယ်အမနာလိုသူတွေကြောင့်စိတ်ညစ်ရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်အဲတော့အလုံးအောင်မြင်နေတယ်ဆိုရင်လည်းပဲအလုံးမှာအယံအောင်မြင်နေတယ်အလုံးမှာတတိယအယံကိုဦးစားပေးနေတယ်အလုံးမှာအယံကိုနေရာကောင်းရနေတယ်ဆိုရင်လည်းတနင်္ဂနွေသားသမီးတွေဟာမပေါ့စတင်ပါအောင်နော်သီယဝတ်တဲ့ယံသူကြုံတတ်ပါတယ်ကိုတိတ်တိတ်တိတ်ကလေးတော့ကောက်ချစ်တဲ့ယန္တူလျှို့ဝှက်တဲ့ယန္တူပေါ်ပေါက်တတ်ပါတယ်မနာလိုမှုတွေကိုခံရတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့မအောင်မြင်ဘူးလားဆိုတော့အောင်မြင်မယ်အောင်မြင်မယ်မဲ့စိတ်ညစ်ရတတ်တယ်အောင်မြင်မယ်မဲ့အထူးသတိထားရတတ်တဲ့အချိန်ကာလမျိုးကြုံတွေ့ရတတ်ပါတယ်လက်ရှိကိုလုံးနေတဲ့အလုပ်ကနေပြီးတော့ကိုယ်ကိုထွက်သွားခြင်းစိတ်ပေါက်တဲ့အထိတိုက်ခိုက်နှောက်ယှက်ခြင်းတွေဖြစ်တတ်တယ်အဲ့ဒါတနင်္ဂနွေသားသမီးတွေရဲ့အလုံးနဲ့ပတ်သက်တဲ့ကံတာတာမျိုးဖြစ်ပါတယ်တော့ဒီကလာမှာတနင်္ဂနွေသားသမီးတွေကညံနှစ်ခုသလုံးအသုံးချပြီးတော့အလုပ်လုပ်အောင်နံပါတ်1ကညံနီနံပါတ်2ကညံတဲ့ညံနီလည်းသုံးရမယ်ညံတယ်လည်းသုံးရမယ်ရောသားမှုနဲ့ကြိုးစားမှုကိုလည်းတနင်္ဂနွေသားသမီးတွေကအလုပ်အောင်မြင်ဖို့အတွက်ကြိုးစားမကောင်းတဲ့လူတွေမကောင်းတဲ့ယံတွေမကောင်းတဲ့အန္တရာယ်တွေရဲ့အတိုက်အခိုက်အနှောက်အယှက်တွေကိုကာကွယ်တဲ့အဖက်ဖက်ကကာကွယ်တာမျိုးတွေကိုလည်းကြိုတင်ပြီးတော့စူးစမ်းတင်တယ်
ကိုရှင်ပြန်ရတဲ့လူသည်ရိုးရိုးတာမန်လူမဟုတ်ပါဘူးတာမန်လူဆိုရင်ပြဿနာမရှိဘူးတာမန်လူဆိုရင်ရှော့မရှိဘူးအခုပြဿနာကဘာလဲဆိုတော့မကောင်းတဲ့အောက်လန်းကြီးတွေနဲ့တိုက်ခိုက်တာအောက်လုံးတွေတိုက်ခိုက်တာပါစင်တွေကိုတိုက်ခိုက်တာနှောက်ယှက်တာကိုယ့်ရဲ့ဂုံတိတ်ခါကိုကြားဆင်းအောင်လုပ်ပြီးတော့မှရှင်ပြိုင်တာအဲ့လိုမျိုးတွေကြုံရတတ်ပါတယ်နော်ဒါကြောင့်မလို့တနင်္ဂနွေသားသမီးတွေအောင်မြင်ကျင်နေတဲ့တနင်္ဂနွေသားသမီးတွေအလောက်ကန်အစဉ်ပြေနေတဲ့တနင်္ဂနွေသားသမီးတွေရဲ့ဘေးနားမှာမနာလိုတဲ့လူတွေနှောက်ယှက်နေတဲ့လူတွေတိုက်ခိုက်နေတဲ့လူတွေရန်သူတွေရှဲတင်ပြုံးပြုံးနောက်တွင်မုံမုံဆိုတဲ့ရန်သူမျိုးတွေဝိုင်းနေတတ်ပါတယ်ကြုံရတတ်ပါတယ်ဒါကြောင့်မလို့ဒီတိုင်မှာလူတိုင်းကိုမယုံမှနဲ့အလုပ်ကိစ္စနဲ့ပတ်သက်ပြီးရောလျှို့ဝှက်တင်လျှို့ဝှက်တိုက်တဲ့ကိစ္စတွေကိုလျှို့ဝှက်ပါနောက်တစ်ခုကအလုပ်ထက်မှာလူယုံမမွေးပါနဲ့နော်အလုပ်ထက်မှာလူယုံမမွေးပါနဲ့အစင်မပြေဖြစ်တတ်ပါနံပါတ်နှစ်ကကျွန်တော်တို့ဆွေမျိုးသားချင်းနဲ့ပတ်သက်တဲ့နိမိတ်မှာဓာသွားတက်ကတရဘူးတဲ့နိမိတ်ကြပါဓာသွားတက်ကတရဘူးဆိုတော့ဆွေမျိုးသားချင်းတွေနဲ့ပတ်သက်ပြီးတော့ကံကောင်းခြင်းအောင်မြင်ခြင်းအစင်ပြေခြင်းတွေတော့ကြုံနိုင်တယ်သို့တော့နည်းနည်းလေးပွဲကြမ်းရမဲ့နေသားမျိုးရှိပါတယ်ပွဲကြမ်းရမယ်ဆွေမျိုးသားချင်းတွေကိုပွဲကြမ်းတယ်ရင်းနှီးတကွပွဲကြမ်းဆွေမျိုးသားချင်းတွေညီကိုမောင်နှမတွေအဆင်ပြေမယ်အောင်မြင်မှုရမယ်ကံစားတာကောင်းမယ်ဒါပေမဲ့နည်းနည်းလေးတော့ပွဲကြမ်းလိုက်ရမယ်အနေအထားမျိုးကြုံရတတ်ပါတယ်နံပါတ်3ကလူမှုရေးလူမှုရေးကတော့ကြော်တင်ကာကွယ်ခြင်းနမိတ်ဖြစ်ပါဒါကြောင့်ဒီကာလမှာတနင်္ဂနွေသားသမီးတွေကလူမှုရေးနဲ့ပတ်သက်ပြီးတော့ရှောင်သင့်တဲ့အချိန်ကာလဖြစ်ပါတယ်တတိထားသင့်တဲ့အချိန်ကာလဖြစ်ပါတယ်လူမှုရေးတိုက်ခံလေးတွေကြုံတတ်တယ်လူမှုရေးနဲ့ပတ်သက်ပြီးတော့အနှောက်အယှက်လေးတွေဖြစ်တတ်တယ်မမျှော်လင့်မဲနဲ့ရန်သူပေါ်ပေါက်တတ်တဲ့အချိန်ကာလဖြစ်ပါတယ်နောက်တနင်္ဂနွေသားသမီးများကြီးစီးပွားရေးနဲ့ငွေကြေးကန်တာတာစီးပွားရေးနဲ့ငွေကြေးကန်တာတာကျယ်ပွင့်၈ပွင့်ဆိုတဲ့နမိတ်ပေါ့နော်ကျယ်ပွင့်ရှိပွင့်ဆိုတာလူလင်တယောက်ကအောင်မြင်မှုတွေကိုကိုးစားပြုတဲ့ကျယ်ပွင့်တွေကိုထွန်းထုတ်နေတဲ့သင်္ကေတနမိတ်ဖြစ်ပါတယ်။ဒါကြောင့်နမိတ်အတိုင်းဆိုရင်တော့ငွေကြေးကံတာတာကောင်းတယ်။အလုပ်တော့မကအလုပ်မှာတော့အခက်အခဲလေးတွေကြုံတတ်တယ်။ဒါပေမဲ့ငွေကြေးနဲ့ပတ်သက်ရင်တနင်္ဂနွေသားသမီးတွေကကံတာတာကောင်းတယ်။ကိုကဇွဲလုံးလားဝရိယအပြည့်နဲ့ဒီဇိုင်းမမတ်ကြိုးစားအားထုတ်ပြီးတော့ငွေကြေးကိုအကြောင်းပြုပြီးတော့စိတ်ချမ်းသာရတာတွေကြုံမယ်။နောက်အလုပ်တန်းမှာဆိုရင်လည်းလစာတိုးတာတွေကြုံမယ်။ဘောနပ်ရတာတွေကြုံမယ်ငွေကြေးကိုအကြောင်းပြုပြီးတော့လိုချင်တဲ့ limit ပန်းတိုင်းရရှိတတ်တဲ့အချိန်ကာလဖြစ်ပါတယ်။နောက်ကျမ်းမာရေးကျမ်းမာရေးနဲ့ပတ်သက်ရင်တော့ကျယ်ပွင့်နမိတ်ကျယ်ပွင့်နမိတ်ဆိုတော့အင်မတန်မှကောင်းတဲ့ကံတာတာမျိုးရှိပါတယ်။ကျမ်းမာရေးအညံ့နေခိုက်တယ်မရှိပါဘူး။ကျမ်းမာရေးနဲ့ပတ်သက်ပြီးတော့ကံတာတာကောင်းဖို့ရှိပါတယ်။ဒါကတော့မိစေပေါင်းသင်းနဲ့ပညာရေးနဲ့ပတ်သက်တဲ့နမိတ်ပညာရေးနဲ့ပတ်သက်တဲ့နမိတ်မှာကြတော့ရွေးချယ်စရာတွေတပုံတပင်ပေါ်ပေါက်တတ်တဲ့နမိတ်မျိုးဖြစ်ပါတယ်ဒါကြောင့်တနင်္ဂနွေသားသမီးတွေကဒီကာလမှာပညာရေးကိုပဲစုံကန်းတိုင်အောင်သင်မလားဒါမှမဟုတ်အလုပ်ထွက်လုံမလားဒါမှမဟုတ်နိုင်ငံခြားကိုထွက်ပြီးတော့ပတ်စံရှာမလားအကိုတင်နေတဲ့သင်တန်းတွေကိုတက်နေတဲ့အဲ့တော့ကျွန်တော်တို့ခုနကတနင်္ဂနွေသားသမီးတွေရဲ့ပညာရေးနဲ့ပတ်သက်တဲ့ကိစ္စတနင်္ဂနွေသားသမီးတွေရဲ့ပညာရေးကိစ္စပြန်ပြောမယ်နော်တနင်္ဂနွေသားသမီးတွေရဲ့ပညာရေးနဲ့ပတ်သက်တဲ့ကံစားတာကြတော့ပညာရေးနဲ့ငွေရှာရေးနဲ့လွန်ဆွဲရမယ်အချိန်ကာလဖြစ်ပါတယ်အဲ့တော့ကြောင်းမဲ့ဆက်တက်ရမလားအလုပ်ထွက်လုပ်ရမလားငွေရှာရမလားသင်တန်းတက်ရမလားအဲ့လိုမျိုးပေါ့နော်ဘယ်ရောက်ဦးစားပေးရမလဲအဲ့လိုမျိုးတနင်္ဂနွေသားသမီးတွေဟာလွန်ဆွဲရမယ်အချိန်ကာလကိုရောက်တတ်ပါတယ်နောက်အခြေအနေတော်ရင်းနဲ့ပတ်သက်တဲ့နမိတ်မှာကြတော့ဒုတ်ချောင်း၁၀ချောင်းဆိုတဲ့နမိတ်ကြပါလေဒုတ်ချောင်း၁၀ချောင်းနမိတ်ကကြတော့ဘာလဲမနိုင်ဝင်ထမ်းနဲ့စိတ်မောလူမောဖြစ်တယ်အဲ့လိုနမိတ်မျိုးပါနော်ဒါတော့တနင်္ဂနွေသားသမီးတွေကတဲ့အခြေအနေတော်ရင်းနဲ့ပတ်သက်ပြီးတော့စိတ်ညစ်ရတတ်တယ်စိတ်ပင်ပန်းတတ်တယ်အတိတ်ကာလတုန်းကပြုခဲ့တဲ့လျော်ဝဲချက်တွေမဖုံးနိုင်မပြီးနိုင်အိမ်တော်တွေကြာချစ်သူကြာပြန်ပေါ်လာတတ်တယ်အဲ့ဒီအတိတ်ကာလတုန်းကပြုခဲ့တဲ့ကိစ္စတွေကိုအကြောင်းပြုပြီးတော့ချစ်သူနှစ်ဦးကြာမှအဆင်မပြေဖြစ်တတ်တယ်အိမ်တော်တွေနှစ်ဦးကြာမှအဆင်မပြေဖြစ်တတ်ပါတယ်အဲ့တော့အိမ်တော်ကွဲကင်းရှိသလားချစ်သူနဲ့ပြတ်ကင်းရှိသလားဆိုတော့လေအဲ့လိုမဟုတ်ပါဘူးကွဲလည်းမကွဲဘူးပြတ်လည်းမပြတ်ဘူးဒါပေမဲ့
ဒီကလာနေမှာတယောက်နဲ့တယောက်ပြဿနာဟောင်းတွေကိုအကြောင်းပြုပြီးတော့အဖန်တလဲလဲပြန်ပြီးတော့အစင်မပြေမှုလေးတွေကျောင်းရတတ်တယ်စိတ်ညစ်စရာလေးတွေကျောင်းရတတ်ပါတယ်အဲ့တော့တနင်္ဂနွေသားသမီးတွေရဲ့ကံတာတော်ကိုကျွန်တော်တို့ဒါနမိတ်ဖတ်ပေးခဲ့တာပါနော်နမိတ်ဖတ်ပေးခဲ့တဲ့အခါကျတော့အဓိကပြောချင်တာအလုပ်ထဲမှာလျှို့ဝှက်တဲ့ယန္တုပေါ်တတ်ပါတယ်အလုပ်ထဲမှာလျှို့ဝှက်တော့ယန္တုရှိန
နီးနဲ့ပေါ့နော်တောက်ကျတဲ့နီးနဲ့အနံ့ယူတာမျိုးတွေထိုးချတာမျိုးတွေကြုံရတတ်ပါတယ်အဲ့ဒါလေးတွေတော့အထူးသတိထားပြီးတော့ဂယုစိုက်တဲ့အချိန်ကာလဖြစ်ပါတယ်နောက်တနင်္ဂနွေသားသမီးတွေရဲ့အခြေအိမ်တော်ရင်းနဲ့ပတ်သက်ရင်တော့အိမ်တော်ကွဲကိန်းတို့ချစ်သူနဲ့ပြကိန်းတို့အဲ့လိုမျိုးမရှိလင့်ကစားရောက်နေတဲ့အဆင်မပြေမှုလေးတွေတော့ကြုံရတတ်ပါတယ်အဓိကတော့အဲငွေကြေးနဲ့ပတ်သက်တဲ့ကံတရာမှာကြတော့တနင်္ဂနွေသားသမီးတွေအတွက်တော်တော်လေးကောင်းတယ်လို့ပြောရမှာဖြစ်ပါတယ်။အဲ့တော့တနင်္ဂနွေသားသမီးတွေအတွက်ကျွန်တော်တို့အကျိုးပေးတဲ့ကံကောင်းတဲ့အရာကတော့အဖြူရောင်ဖြစ်ပါတယ်။အဖြူရောင်ကောင်းတယ်ပေါ့နော်။နောက်ထီတို့တာတွေကံသမဲတို့တာတွေဝါသနာပါတဲ့တနင်္ဂနွေသားသမီးတွေဆိုရင်နှစ်အစာနှစ်အစုံနောက်နှစ်ပူးနေတဲ့ကနန်းအဲ့ဒါတွေဟာသူတို့အတွက်ကံကောင်းတဲ့နံပါတ်တွေဖြစ်ပါတယ်။နေသာနေဆုံးဒါမှမဟုတ်နှစ်ပူးနေတဲ့ကနန်းအဲ့ဒီကနန်းတွေဟာတနင်္ဂနွေသားသမီးတွေအတွက် lucky ကောင်းတဲ့ကနန်းဖြစ်ပါတယ်เนาะအဲ့တော့ဒီကလာမှာကျွန်တော်တို့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးရော coffee တို့ကိမုံတို့တနင်္လာနံနဲ့ပတ်သက်တဲ့ပန်းတွေကတ်လူပူဇော်ပြီးတော့ဆူတောင်းမှာကိုယ့်ရဲ့မကောင်းတဲ့ကံတရားအညာအခိုက်တွေအားလုံးပြေပြောက်ပြီးတော့ကံကောင်းခြင်းလက်ပွင့်ခြင်းလက်ချွင်ခြင်းအောင်မြင်ခြင်းတွေကိုတည်ကြပါရရှိသွားစေမှာဖြစ်ပါတယ်เนาะဒါတော့တနင်္ဂနွေသားသမီးများ26ရက်17လ2022ကနေ2ရက်12လ2022အထိတပတ်တာကာလမှာတွေ့ကြရမယ်။ကံကြမ္မာအဆိုးကောင်းများအတွက်တဲတော်နမိတ်ဖတ်ကြားပေးကြတာဖြစ်ပါတယ်နော်။အမုန်းမရှိတဲ့အသေးတဲ့မင်္ဂလာပါ။လိုင်းမကောင်းဘူးတဲ့။တန်းကြီးခံပြီးတော့ကြည်တာပါနော်။မိမိတဲ့ကျွန်တော်ညီကတနင်္ဂနွေတဲ့မှန်လိုက်တာတဲ့။ကောင်းတာတွေမှန်ပါစေမကောင်းတာတွေမမှန်ပါစေနဲ့လို့ကဲဆက်လက်ပြီးတော့ကျွန်တော်တို့တနင်္လာသားသမီးတွေအတွက်တဲတော်နမိတ်ဆက်လက်ပြီးတော့ဖတ်ကြပေးမှာဖြစ်ပါတယ်เนาะတနင်္လာဆိုရင်နှစ်လို့ရေးပါเนาะတနင်္လာသားသမီးများနှစ်ကနန်းရေးပါဘာဂေတာဝိုင်းတရားရှိတော်ဘုရားရဲ့မြောက်ဖက်မုတ်မှာဖွင့်ထားတဲ့ဘေရင်ဟောကန်းဟာဆိုရင်တော့တရက်နေ့ရနေ25ရက်နေ့ဒီဟောကန်းဖွင့်တယ်အခုတော့ဟောကန်းဖွင့်တဲ့ရက်ပြီးသွားပါပြီအဲ့တော့26ရက်နေ့ရနေပြီးတော့လကုံရက်ဒီဟောကန်းပိတ်ပါမယ်နောက်လာတရက်နေ့ရက်လောက်ကနေစပြီးတော့ပြန်ပြီးတော့ဖွင့်ပေးပါမယ်နော်လိုင်းပေါ်ကနေပြီးတော့အင်တာနက်ကနေပြီးတော့ဘေရင်မဲခြင်းနဲ့မိတ်ဆွေတွေဟာကျွန်တော်တို့Facebook Messenger, Pay Messenger တွေကနေပြီးတော့ဘေးရင်မဟောပေးပါဘူး။အကောင့်အတုတွေရှိလို့ပါ။ဒါကြောင့်မလို့ဘေးရင်မေ့ခြင်းတဲ့မိတ်ဆွေတွေက39992029ဆိုတဲ့ဖုန်းနံပါတ်မှာ Viber ရှိပါတယ်။အဲ့ဒီ Viber နေပြီးတော့ဆရာရဲ့ဘေးရင်မေ့ခြင်းလို့ပါ။ဆရာရဲ့အဆောင်ရတရားပစ္စည်းလေးတွေမှာခြင်းလို့ပါ။အဲ့လိုမျိုးစာလေးတစ်ကြောင်းလောက်ပို့လိုက်ပါနော်။ပို့လိုက်ရင်လိုအပ်တာလေးတွေကိုပြန်ပြီးတော့အကြောင်းပြန်ပေးပါမယ်နော်။ကဲတနင်္ဂနွေပြီးသွားပြီဆိုရင်ခုဆက်လက်ပြီးတော့တနင်္လာသားသမီးတွေအတွက်တဲတော်နမိတ်ဖန်ကြပေးမှာဖြစ်ပါတယ်။ချိုမာမင်္ဂလာပါနော်။ခန်းစကွန်ဆက်မင်္ဂလာပါ။ဂျူလီနန်းခင်မိုးဝေတထုံမျိုးဟာဝါဇူဂျီဂျီတဲ့မင်္ဂလာပါနော်။အဲဘယ်ရင်ဟောကန်းကိုလာမိမဲ့ဆိုရင်နောက်လာကြမှာလာမိပါနော်နွယ်နွယ်တို့ကဲတနင်္လာသားသမီးတွေအတွက်တဲတော်နမိတ်ချုပ်ပေးပါမယ်တနင်္လာသားသမီးတွေရဲ့ကံတာတာအဆိုးကောင်းတွေအတွက်တဲတော်နမိတ်ဖတ်ကြပေးမှာဖြစ်ပါတယ်နံပါတ်၄ကတနင်္လာသားသမီးများဤအလုံးနဲ့ပတ်သက်တဲ့ကံတာတာပေါ့နော်အလုံးနဲ့ပတ်သက်တဲ့ကံတာတာကဘာလဲတဲ့ကျယ်ပွင်၃ဝင်ဆိုတဲ့နမိတ်ကြပါတယ်ကျယ်ပွင်၃ဝင်ဆိုတာဖရာเจ้าမှာကပီးเจ้าစာထိုးတဲ့ကံကြမ္မာနမိတ်ဖြစ်ပါတယ်ဒီနမိတ်ကအင်မတန်ကောင်းသောနမိတ်ဖြစ်တဲ့ကျယ်ပွင်၃ဝင်
เจ้าเพื่อนสระเอาเงินเจนี่อยู่หนุ่มจ้าแล้วก็พยายามเอาเงินนายมากบีทัวร์เลยที่มาผมมาจันรู้นั่นไม่ได้ด้วยเอ็มดังก้าวเนี่ยแล้วมาเจ้าเดนเนี่ยลูกอะไรเบ้พูนสัวร์ละบ่เนาะแต่เจ้าแต่เนี่ยล่ะตาดมีดีเอ๋ลูกเนี่ยไปเดินกันตาดาเอ็มดังก้าวโตกันตาดามีสีบาร์เลยลูกมาอยากดูดูดาล่าดูดาเนี่ยก้าวยาดาก็เนี่ยล่ะจอดาอาดูบีดมา เชื่อสุไลเดปารุกุเนปัตเตเรสามิบุเอรีอามีนาเนาะมหาเรนีอามีนาในงานนี้วิจารณ์บุเอรีดีกรีเร่แล้วมีดอยูโบจูดาวิจารณ์อามีมุยาระทำอยู่เร่พิจารณาแล้วก็วันที่วันเล่าเนี่ยเรื่องนี้ดาดมีดีด้วยส่วนเนาะดีกาลามาลโลโลเนเน่ลงงานโตเดนไนนารุโตเชนไนนารุสิวายเนปัตเตวิจารณ์โตเชลูกันอามีนาอยู่เร่จงวัดเดเดเชิงกาลาพิจารณา เราเดินเราดาดมีดีเบาวดีดีกาลามาเบาวเส้นเนื้อมันในเนี่ยการจะมันไม่สีบ่เลยแล้วจีนเนื้อท่านนี่วิโดนั่นเลยเมียนวาดเลยแล้วจีนเนื้อท่านนี่วิโดโตเดฟูอามีโบด้วยอพยพกันนี่วิโดโจดานี่เรอาโตนี่เรตเนล่าดาดมีดีส่วนที่ดีดาดาโตเดกังกังอามีนดาเดเชิงกาลามิวพิจารณาไปเลยแล้วในประเทศเอ็มดังก้าวเนี่ย มีมีเอ้โจดาอาดมุจ้าชาชีลาเร่โจมยาเดียวโกรัยแต่มีรอขันตายาดาเร่เชิงกาลาพิบาร์เนาะแล้วเราชาวบุโจดาเนี่ยเดินนาดาดมีเดเราไม่ใช่ลูกเราชาเนี่ยเดินนาดาดมีเดก้าวเนี่ยเอ็มดังก้าวมาแต่มันเนี่ยก็สวยมีตาเจนเนี่ยประเดี๋ยเร่ตัวโจจ้าวนั้นไม่จ้าเร่โจจ้าวนั้นไม่จ้าก้าวเนี่ย ไอ้ยังน้องอ่ะนั่นเนี่ยเสียมาเปลี่ยนแก่เลยสวยมีตาเจนเนี่ยอดูดีกว่าพูดด้วยปีดอปังสับปีดอที่ว่าไอ้โรงงานเลยเนี่ยสาดยาดามอยู่เลยจงอาจจะไปไอ้เราไอ้เราเจ้าเนี่ยด้วยก้าวมาก้าวสวยก้าวเนี่ยเอาเงินมาเอาเงินมาด้วยเอาเงินเนี่ยไอ้ยังน้องอ่ะไอ้สวยมีตาเจนเนี่ยกูเนี่ยแต่สีมันกับไอ้กูจะรอจะมาเดี๋ยวเนี่ยเดี๋ยวสีกับตัวแค่จะไปเลยว่าโรงงานเดี๋ยวสามเอรูบอลอะไรมีเรื่องเนี่ยโรงงานเดี๋ยวสาดยาด
တယ်ကောင်းပါတယ်နံပါတ်3ကတော့လူမှုရေးပေါ့နော်လူမှုရေးနဲ့ပတ်သက်ရင်တော့ဆေးရထားနှမိတ်ကြတယ်ဆေးရထားဆိုတာအတိုက်ခံကြုံတတ်တယ်လူမှုရေးနဲ့ပတ်သက်ပြီးတော့အတိုက်ခံကြုံတတ်တယ်အနှောက်အယှက်ကြုံတတ်တယ်လူမှုရေးလေးတွေတော့သတိထားပါနော်မပြောလည်းမနဲ့အတိုက်ခံလေးတွေအနှောက်အယှက်လေးတွေကြုံရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်အဲ့တော့ဒီလူမှုရေးကဘာနဲ့ဆိုင်လဲဆိုတော့ပြင်ပလူမှုရေးနဲ့ဆိုင်ပါတယ်အလိုလိုနေနဲ့အဲ့လိုသွားရင်းလာရင်းနဲ့အတိုက်ခံဖြစ်တာသွားရင်းလာရင်းနဲ့ရံပေါ်တာကြုံရတတ်ပါတယ်နောက်ငွေကြေးနဲ့ပတ်သက်တဲ့နမိတ်ငွေကြေးနဲ့ပတ်သက်တဲ့နမိတ်မှာကျတော့တရဘူးတဲ့နမိတ်ကြတယ်တရဘူဒရာဓာသွားထက်ကတရဘူဒရာအင်မတန်ကောင်းပါငွေကြေးကိုအကြောင်းပြုပြီးတော့ကံတရာကောင်းခြင်းငွေကြေးနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာရခြင်းရိုးရိုးစိတ်ချမ်းသာတာမျိုးတော့မဟုတ်ဘူးတရဘူဒရာနမိတ်ဒီဘာလို့ညွန်ပြတာလဲတရဘူဒရာနမိတ်ကအတိုက်ခံအကြောင်းအောင်မြင်တာမျိုးကိုညွန်ပြတဲ့နမိတ်ဖြစ်ပါအဲဒါမှမဟုတ်ဒီကလာမှာကိုယ်အနေနဲ့တင်းလာသားသမီးတွေဟာရစရာကြီးတဲ့ငွေတွေရဖို့ပေးစရာကြီးတဲ့ငွေတွေပေးနိုင်ဖို့အတွက်ဆိုရင်တော့ဒီတိုင်းလွယ်လွယ်ကူကူမရတတ်ပါဘူးနည်းနည်းလေးတွန်းတွန်းတိုက်တိုက်လုံးမရတတ်ပါဘူးရစရာကြီးတဲ့ငွေရဖို့တွန်းတွန်းတိုက်တိုက်လုံးမရရတတ်တယ်ပေးစရာကြီးတဲ့ငွေတွေပေးဖို့အတွက်လည်းနည်းနည်းလေးတောင်းတဲ့တရားကတော့ကစားလေးတွေဖြစ်ပြီးတော့မှအဆင်ပြေသွားတတ်ပါတယ်နောက်တစ်ခါကျတော့ကျမ်းမာရေးပေါ့နော်ကျမ်းမာရေးနဲ့ပတ်သက်ရင်တော့ရှင်ပြန်ထမြောက်ခြင်းဆိုတဲ့နမိတ်ကြပါဘူးရှင်ပြန်ထမြောက်ပြန်ပြန်တော့ပြောဆိုတာတေရားနေပြန်ရှင်တဲ့နမိတ်ပေါ့နော်အနည်းနဲ့အလားလားနေပြီးတော့ကျမ်းမာရေးညံ့နေရာကနေရုတ်တရက်မပြောလိမ့်မနဲ့ကျမ်းမာရေးပြန်ကောင်းသွားနိုင်တဲ့အချိန်ကာလမျိုးဖြစ်တတ်ပါကျမ်းမာရေးအတွက်ဆိုရင်တော့စိတ်မပူပါနဲ့ကျမ်းမာရေးနဲ့ပတ်သက်တဲ့ကံတော်တာကောင်းပါဒါတော့မိတ်ဆွေအပေါင်းအသင်းတွေနဲ့ပညာရေးနဲ့ပတ်သက်တဲ့နမိတ်သင်တန်းတက်ဖို့ကျောင်းတက်ဖို့စောင့်ဝဲပြေဆိုဖို့နမိတ်တွေကကြတော့ infinity infinity ဆိုတာစွမ်းအားခြင်းဆိုတဲ့နမိတ်ကြပါစွားခြင်းနမိတ်ကကြတော့စ조사ပြီးတော့မှအောင်မြင်တာပေါ့နော်အဲ့တော့ကိုယ်အနေနဲ့မလွယ်ကူပညာရေးကိစ္စတွေအတွက်မလွယ်ကူသင်တန်းတက်ဖို့ကိစ္စတွေအတွက်မလွယ်ကူမလွယ်ကူပေမဲ့လည်းကိုကအင်ဗရာမဇွဲလုံးလဝရိယကြီးတဲ့လူဖြစ်တဲ့အတွက်အောင်မြင်နိုင်တဲ့ကံတရားမျိုးရှိပါတယ်။နောက်အခြေအနေနောက်ရင်းနဲ့ပတ်သက်တဲ့နမိတ်ကကြတော့ကဘာလုံးကိုကင်သားတဲ့တဲတော်နမိတ်ကြပါတယ်။ဒီနမိတ်ဒီအင်ဗရာမကောင်းသောနမိတ်ကြပါတယ်။
Kalau cie ini orang ini pada ini kan ada kaum eh. Cie tu siapa? Teringgang jahat ada. Kau ini orang berjaya. Teringgang jahat ada. Cie tu orang kau ini orang berjaya. Lelang jadi dia. Kau siapa? Wenlada pare. Cie tu mesti dia lelu itu yang lumiosa pada jari ini. Kau sombi jo. Cie tu cipta ada dia. Acheh kalam jo cipta pare. Kalau lelai aja, tengah aja aja ni. Cuma ada acheh kalam cipta dua. Tenanglah dadmi dia. Di cie mas sejak jalan kejari. Mengelak kita di laut yang mesuain, ikan muka awam muka ada deh, cengkalap cepat. Ada orang jenar dalam ini dia kan dia di, naya mah gavito do kan zaman ini cerita dua, lalu kan kuih kuilan ini tu deh video awam muka ada deh, ko nenek lala coda aduk kere, oh coda mu campo, no awam ni naya kan dia mesti deh, mujina pada ini le nenek le tuh nontai dai, aku deh kegalir deh cium video mah simpi dua cepat deh. Jamai ya roh dewulu mewa, jamai nyanyi ani biro, jamai di piangkau nanti pala. Kalau rena dalam ini dua, jauh biro, kengkau ni dia yang aroh, ane yang ne, abja yang ne kau mara, ane yang abja yang kau mara. Kalau tiro la dek anda macam tu la, wadana pala mesuiri, rena dalam ini so ino, kongsa, cawso, cawsa, kuneso. Kalau di jauh biro ino, kongcaw, cawkong, sara, nampak dia. Tenaga dalam ini dua lagi kaum dia lagi nampak di cepat. Kau ye kan ada anjing kau di bawah video kan kau ni lapun je lapun je awam ni ni yasih di bawah dua soino seni nane pada dia sah tau dia seni nane pada dia peni payau kalu buat video sudah naik malay seni nandro ni di peni jawarai sah tau tu yang dampau di bawah jawarai note meni bawah jawarai no payau luaran luar jawarai. Pauni, jangan tanggariu kalu buat dulu le ya barai. Pada jam mesuiriya, kau mesuir siapa mario le sampir dulu le ya barai, no? Aduh, no, cenderu rena dalmi je cundu ya le. Makau ne, kan dah anjang kai de alo, biar biar, kan kau ni lapun je, lapun je, am je neu, tidak bau, yasih di maaf cepare. Barai, nampak deka, ingat dalmi dia, alo kai ne pada tenam iko, no? Ingat admi dia, lalu kena pada dalam ika jaro, jangan lo cebuin, kena buin tu dalam ika jawa, cebuin, kena buin tu lah. Lain kanan kanan jauh, deh lain kau, lain ni kanan kanan jauh, lain kau. Bố gạo này quên lâu quá, không. Ok. Nhưng ở đó mình thì nè bà đi gạo lâu cái mà nó, lâu cái nè bà đi để đeo nó mình mà chả rõ, chế bún, khuôn nè bún rồi nè mình chả bà lấy. Chế bún, khuôn nè bún, chế bún, khuôn nè bún rồi bà lấy. Chế bún rồi, ông nhìn chế mà. Jepun itu ada awamnya ni macam apa? Ada, ada orang ada milih, alu ni pada dek kanda ada di kanda ada kau ni. Alu kau ni esem je boleh sih de, alu kau ni toda jenis sih de, awamnya jenis sih de. Kau alu kau ni, kau mualin dulu, tak kubir ku, pih mual labu sih bal. Eh, jatuh na lor sih de, jatuh na bal eh, segong na, ningwe da, mana mana macam da. Longsor apa mana? Ah, ingat alam ini cuma dua ame, alam ni pada deh, ke cepat. Alam dia lor cepat aye, alam dia lor simple aye, alam dia lor kengkau aye. Tapi me, alih logo mana yang mana cepat ada. Asyik macam je cepat ada deh. Payoh payah cepat ada. Unen berang, penen udang cepat ada. So, jadi ingat alam ini ya, teri tahu apa no? Teri tahu lor, alam dia macam cepat mau cepat deh. Mau ni nama, awam ni nama. Dah macam, alu go, jingwe dua ada, mau dua ada. Alu deh pemain ni dia, macam dah naik ni, dia ambil di cuma dapat, no? Nampak ni, nampak ni kah? Semua dah jenah pada deh, nampai. Semua dah jenah pada deh, nampai macam tu. Cepat tu, oh, panai cakal itu, oh, nalu nahu dah sah ni deh, nampai cakal. Nalu nahu dah sah ni deh, nampai. Inai kah jadu?
Fake mau lu mau apa dia dah, no? Fake bimam lu bimam apa dia dah. Oh, di kalau mah, ingat ada video, semua ada jenis apa dia video, seni ada dia, semua ada jenis apa dia video, fake mau lu mau apa dia ada dia. Nampak tengok la lumuye bo, lumuye ni apa dia, no? King tua, bayi nama itu lah, kau mat. Kalau lumuye ni apa dia, dai dai demisiu, naoja demisiu, jatuh nari demisiu. Lumuye kan ada kau ni. Jadi lu game jam eh, paling itu dah ini simpan. Nah, mewujudnya pada deh, nampai. Mewujudnya pada deh, nampai mah, nak kunci deh. Tekuah jero, cuci hawan eh, cuci tena. Yadiah hawan eh, yadiah tena. Ado, jauh jenah, nampai ingkup jom eh, pasang kita ni pada eh, hawan kita ni asimap jiu, adik kita ni asimpim. Mewujud jam tu biro, no? Hawan ni, hawan kita, kolokar eh kita ni tu eh, asimap jiu cipta deh. Nau lalu mah kita ni tu eh, asimap jiu deh. Oh, mana bi mah pasang Pemain, asim biar mana biar tu yang biar. Mana rumah begal yang kita asim biar lah tu yang tengok raro, jangan jaraaro, semua raro, cetak. Kalau mewujud na pada yang kita tu yang pesawat bayar, ada ye, anaga ke, tala tu mama, ada ika, nenek nyane, anaga mah biar lah mewujud na pada yang kita ni, sahijin dia na pada yang kita ni raro asim biar bu siwa. Jama ye raro cebu nama itu lah, emran kau mah. Jamai, anjir dimisiu, kai dimisiu, jamai kan dara, kaum bocci barai. Kalau jenai na pada lagi dale, tenan tepo, samua pihu, coda adu ni lagi dale ma. Kudu jaja, asim jajin kangau ni am jajin ni, cuma ada barai. Aji gaya ni, kuni bambu bemu jang, am ni mu yada barai. Na, ciri ni na pada lagi nama kita dora, kubala donglongu, kai nyau dale, nama am ni mu yale, kan jama. Hello, ciri ini apa dia? Kena rakau ni. Hello, bukan sahaja video awam ni, bo. Hello, kau yang ciri ni simpan bo, kau yang mesti beri, kau yang bangun ni tengah jenis ya. Wang-wang kunci, pampu pemulih, jadah deh. Kau yang ini awam ni simpan dia ya, ni video, mida tu deh. Wang-wang kunci, pampu pemulih, jauh, biar video simpan dia ramu deh, cerita deh. Hello, kau lene, kau meyane, kau cedu ne, kau ne. Aduh, kau putu yang pangsa video mah, lokai me. Siwa ini lengan ini masuk, tu tu jaja, awam ni muda ada deh, cengkalamiu cipta par. Hello, jono, ingat ada video yang kita dah aga, tenggelau, mana mau, tenggelau, sokai, misiu. Mana memelih, di kaga, biasa na balas jono, lontar pemain apa no, pemain, awam ni muda itu segong ni dale. Awam ni memeti dale, balau maro. Apa sah ni mian iya ma, apa sah ni mian iya lem lojino, ane ngah, ini tu naib bay ni jine. Alur ini, alur ini. Ingat ada video macam ni, kan dia apa? Yadu dia macam, oh, balu apa macam? Yadu muda cina apa? Yadu dia lembut cina. Eh, sesi ni aye cina apa? Eh, alur ini macam mana? Ah, alur ini, yang orang ini kau ni, macam cina apa? No? Hello, ingat ada video, di kalau mah, alur mah om ni mah, masuk ini, alur ni pada video om ni macam, om ni mana? ไทยเดียวอามีมูเน่ไทยเดียวก็จะมีดอกลูกอาร์ดลูกอาร์ดีงูจีรีจะมีดอกเบสอาร์ดามีดีเอ็มรามาไซมอลลูมอจงกันลูกชายรามีดีจงอาดับปะแต่รามลูกชูซานีดาวะก็ว่าชูซานอาดูมเน่ก็ว่าอามีมูเน่ยาชูซานีดีนี่เด็กอาจจะรอดีกันละมาก็ว่าพัฒนาเรื่องโลจิโนอูอามีมูเรื่องโลจิโนอูยาดูเรื่องโลจิโนอูเช่นอะไรเลยเอ็งอาดับมีดีอา Alukan ini video na video. Alukan ini awal kita akan ala web sebe, sebe itu aja na. Ingat ada demi dia alukan pada deh. Seni seni tahu apa ya? Alukan pada video seni seni tahu. Ada cukup apa na? Jadi saya jadu kita alam beliau ne. Apa sah ni kita alam beliau ne? Jadi naib bayi ne alukan ini video ni awal tuat aja na. Ingat ademi deh, lalu lo jumpa ni, terlalu yalah terlalu le, melayu, terlalu yalah melayu, lalu go segi kau ni, mana boleh, lalu dia up melayu ni bi, ah badi badi ni, no, lalu ni ada deh le. Adi dong, jenaru, jam berjin apa no? Ingat ademi deh, lalu tu jam berjin apa le terus, segala le, tung lo, ada apa le terus, jomui ba, jomui ba. ยอมมุ่ยไรบ้างเลยเออเสกงนี่แหละเลิกาเว้ยิงเว้ยนี่แหละเลิกาเว้ยเสกงนี่ยิงเว้ยนี่
นักข่าวเป็นแม่เนี่ยไอ้ดอใส่เล็กกว่ามันเนี่ยนี่เล็กงูมันเนี่ยเอาไว้อยู่เลยทั่วตัวบุเล่ามันเนี่ยดีเล็กเลี้ยวไปอาจูมันเนี่ยยามีดอเปียวมวยไหลบาร์เนาะเราดีกันแล้วมาจันทร์เราเองอาดามีเรียด้วยอาจูไปเลยแกงเอาที่เรียกยามาดออันนี้ยาวเนี่ยอันนี้ยาวเนี่ยกามันอันนี้ยาวอันนี้ยาวกามันเราที่ดูเราดีกันแล้วไม่ดูเราดีโอ้เรียกวัฒนาบาร์เนี่ย เองอาดามีเรียเตสะตัวหน้าตรงตัวหน้าซะเตสะอันนี้จะเปียวมาตัวนี้เตสะบ่เนาะเตสะเจ็ดตัวหน้าเจ็ดตัวหน้าอะไรเรียกทูบ้าเราเนี่ยตัวเปียวจริงๆเราเนี่ยจะอยู่องค์เยรุองค์ที่ใจคนเสียรุองค์โน้เขาเสียรุองค์ยอนรุแต่ในกรณีนั้นเนี่ยประเด็นเนี่ยแบบนี้อาซาดาวเรียกกันลูกบุตรวิจารณ์สุดาลัยบ้าเองอาดามีเรียจงดูยามเองมาเก้าเนี่ยกันตระอันยังใครดีเปียวจ กางโจลอยาเซน่ายาชิดวาดิมาพิบาร์เลยบ้าไม่ได้ไงจีเน่บราบีบ้าอุตเรบรีเล่มาลอยาวาเลยนะไอ้ยังมองเนี่ยเสียบอยู่ละเด็กยิมแปจีเดียร์เขาบาร์เล ยิมแปเนี่ยลอยาวาเลยวะนะเดี๋ยวเราแก้เกะได้เบียจารอยิมแปจีเนี่ยลอยาวาได้จัง เจ้าหอสเรียนนี่หอเรียกข้าใจเลนส์ว่าเป็นแม่มาเลยเลนส์ว่าหมอเป็นมาเลยโยโย่บัดดาบชาลีเนี่ยโยลูไม่ยาเรด้วยนั่งลงด้านเนี่ยโยยาลาพี่เด็ดด้วยเด็กเราเป็นแม่มาเลยจันว่าเองก็ไม่บ่าวนะจันว่าจะเน้นลาวาจะเน้นลาวาแล้วว่าจะยังไม่เน้นไงเจี๊ยนเนี่ยเราบีบเอาเรื่อยบรีเลยดีกว่าเนาะมาจันเนี่ยตัวเองไปวันนี้มาว่ามาลุยยาวาเลยตัวนี้กูคงกูน่าดาวน์เนี่ยกูว่า มาจีนเอลูเรียมาลุยยาวตรีเบียร์ลาวาเส้นเดินปูเบลุยยาวาเรนะถ้าเอ็งอันนี้เนี่ยลาบีนี่เนี่ยได้เจนีมาเข้าด่าเลยซีดายาวมาลีเรดีซีดายาวมารอเอียงเจนารุชายองเจนารุกายองเจนารุช่วยได้พูนารารุจามเจนารับยี่ดีเรมียังยองทัวร์เจนารุมีกว่าเดียมียังยองทัวร์เจนเนกิตาลิโซย์ซีดายาวมาลีเนี่ยใจเบย์มียังยองทัวร์ปาร์เลยทะเลเรือจีนเอลูเรียมาลุยยาวาเรนะ เราลองกันนะประเด็นกีตาร์เนี่ยนั่งลงตรงนั้นบอลลูนบนเนี่ยประเด็นกีตาร์เนี่ยกระเป๋าเวลาไหนช่วงเนี่ยประเด็นกีตาร์มาวาดนาบาร์เรลูเรียด้วยลองกันนะเนี่ยประเด็นเอซองตัวนี้ดูกลิ้วซองลุยยาบาร์เรไอ้ดูกลิ้วเลยใบบานีมาลุยยาบาร์เรแต่ชัวร์จะกับเจ้าเราเมาเมียมาอูบาบเจ้าเจ้ากันเลยได้แค่จะบาร์เรเราเดี๋ยวมาจะกับเจ้าเองเลยเมาเมียมอ่ะบีมาจะกับเจ้าเองเลยเมาเมียมแต่กับเจ้าเราเมาเมียเนี่ยลูเรียด้วยแต่เนี่ยช่วยแต่เน
ဒီတော့ဘုရဝုဒ္ဒသမီးများဖြစ်ပါတယ်ဘုရဝုဆိုရင်လေးလို့ရေးပါ ဒီထဲမှာကြည့်နေတဲ့ဗုဒ္ဓဥဒ္ဒသမီးတွေဘယ်နှစ်ယောက်ရှိလဲ၄လို့ရေးပါ၄ပါတဲ့ရိုစီမဲမဆန်းနဲ့မှန်လိုက်တာတဲ့ထိုင်ရနေမှာလို့ရပါလားတဲ့အဲထိုင်ရနေမှာရင်လူဂျုံတွေပါရှင်းတော့ရပါတယ်နော်အေးဂျင်တွေပါရှင်လဲရပါတယ် ရင်းလေးလေးကဲဗုဒ္ဓဥဒ္ဒသမီးတွေအတွက်ကံကြမ္မာကိုဆက်လက်ပြီးတော့ဖတ်ကြပေးမှာဖြစ်ပါတယ်ကဲတော့ကခုနှစ်ချက်ချပေးပြီးတော့ကံကြမ္မာကိုဆက်လက်ပြီးတော့ဖတ်ကြပေးမှာဖြစ်ပါတယ်ကျွန်တော်ရဲ့မိတ်ဆွေဗုဒ္ဓဥဒ္ဒသမီးများ 26 ရက်22 ဒီဖြစ်ပါတယ်။နံပါတ်1ကအလောက်ကိုင်းအလောက်ကိုင်းနဲ့ပတ်သက်ရင်တော့ဒုဗျင်တဲ့ဒုဗျင်မှာပေါ့နော်ဒုဗျင်မှာဆိုတော့ကွင်းစွာဘယင်မနမိတ်
ดูบีเอ็มอาร์ตัวนั้นไม่จ้าวเลยดูบีเอ็มอาร์ตีแป้งมวยนี่มวยโอ้กันได้เลยเลดเบก้าทุกช่องโอ้กันได้เลยเสียมาจ้าวเนี่ยอยู่ที่อยู่สี่เลยเห็นไหมครับกองโตกันจะมาลุตั้งมาบ้านแล้วดูบีเอ็มตัวบ้านเลยเด็ดสัตย์เดียร์อะไรบ้างนะเด็ดสัตย์เดียร์แล้วบรูดามีเดียร์เลยอ๋อเด็ดสัตย์เดียร์จ้าวเลยอ๋อเด็ดพ่อบ้านเด็ดดาวเวนอ๋อเด็ดเด็ดท่านสามารถเด็ดเนียร์เด็กกู ยาวสีได้เลยอารมณ์เด็กเนียร์เด็กนายงานด้วยอารมณ์เอาเงินมุ่ยได้เลยเช่นกันล่ะพี่เด็กแล้วที่โลกันนี้พี่เด็กมาเก่าลูกแล้วที่โลกันนี้ทั่วเช่นลูกอารมณ์เด็กยาวเนี่ยอารมณ์เด็กสวยเนี่ยเก่าหน้าบ่เอ็มดังเก่าหน้าบ่จะต้องเก่าหน้าบ่อารมณ์เด็กชาวเมืองดีกาล่ะเก่าตรงกาล่ะบ่เว้ยพอรู้จักมีเด็กนั่นแหละชาวยังกันเนี่ยนายยันเนี่ยดีอารมณ์เด็กชาวบ้านสันนิษฐานว่า ที่วิบากนี่บาลีเดียมาทุกที่จะมีมีนั่นนั่นเนี่ยเสียงพี่รู้จักบ้างนะบัดเดี๋ยวอารมณ์เนี่ยบัดเดี๋ยววิโดการตลาดก้าวเนี่ยนั่นนี่ก็อารมณ์กิจสัมมาจงดูยาเร่แค่เกลี่ยรีบวะนะอารมณ์กิจสัมมาจงดูยาเร่แค่เกลี่ยรีเล่มบดีเลยเล่มบดีเลยก็เอ็ดเดียสาชีเร่ลุยงะก็ดริมเบลุล้มยาวตลาดมีเร่พี่จะบ้าน ก็เจ้าชาละวะนะก็เราเดี๋ยวมาเซ็นจีเลยไอเซ็นจีเลยกี่สาวก็มันเอาเรื่องรู้อาเว็บเชฟเป้ได้แค่เราเดี๋ยวรู้อาเว็บเชฟเป้ก็เจ้าชาละไอเจ้าชาเมื่อสี่เดือนก็ที่สาชีเดเลี้ยงเงาตาตัวละก็ที่สาชีเดลบออกไปเมื่อก้าตัวละก็ก็ดรีเบล่ะดรีท่านอ๋อดีกี่ตาดีโลชีเดดีโลพี่ไหนเนี่ยไอเรื่องมีดรีเบล่ะจ้ะดรีเบล่ะเด็กก็จะบอกรู้ตาตัวเดียว อันนี้จงด้วยอะไรแค่ยี่อันนี้พี่จ๋อล้มยาวตัวละรู้จ๋อล้มยาวตัวละรู้อันนี้มีอะไรพี่จ๋อเด็กเชิงกะลาพี่จ๋อเลยดีกว่าเราลบออกไปเมื่อตัวอะไรเลี้ยงเงาได้เด็กสาวชิมูบ้านะเลี้ยงเงาได้เด็กสาวชิมูจ้าแค่แค่เรียนนี้พี่จ๋อล้มยาวตัวละรู้จงด้วยอะไรพี่จ๋อเลยนั่นแปลว่าเด็กนั่นแปลว่าเราไก่มาเสียงเจริญกันก่อนนี่เลยอมยิ้มนี่ยัดจับไปเราเดี๋ยวชาร์ลีแค่นั้นละก้าวหน้าเด็กเชิงกะลาพี่จ๋อเลย นั่นแหละสมโยธาเจนี่เนี่ยพัฒนาเนี่ยไม่ก้าวหรอกมองในเนี่ยมาทุกข์ยาวนี่เลยการตลาดนั่นไม่จับเราสมโยธาเจนี่แบบปูแบนเราสมโยธาเจนี่เส้นมันเยอะสมโยธาเจนี่ซาดยามันสีลสมโยธาเจนี่เนาะนั่งเงาตัวพัฒนามันสีลสมโยธาเจนี่เราพัฒนามันสีลอารมณ์อยู่พอรู้ตาตัวมีเด็กกันละมาเอ็มรามาปูแบนยาจัดเด็กเชิงกันละมีอยู่พิจารณาไปเราสมโยธาเจนี่เนี่ยปูด้วยมูปองเสียบีจ๊อ ลูกบุรีสีเดน่าเลยกี่ตัวเลยตัวเองอันน้าเยาว์มาแคบเจ้าตัวรามอยู่เลยเจ้ามาเด็ดแม้เส้นอะไรไปมาลูกสามเมรุบาลลูกสีเดน่าเลยสีเดน่าละเตจ่ายที่จ่ายอยู่สีเดน่าละแม้จะเวงเวรีนั่งเวงเวรีวุ้ยวุ้ยเลยโดยโดยเลยเตจ่ายสีเดน่าละสีว่าไก่เด็ดละยอดเยี่ยมมันมีอะไรไหมเนี่ยอันน้าเยาว์มาเสียมันเปลี่ยนรูปวารุบารุอะไรมีเปลี่ยนที่ตัวเลยกี่ตัวเลยเจ้ามาเด็ดปะแต่เจ้า พอรู้ด้านมีไม่สุดเลยนะมาสมโยธาเจนี่เนี่ยสีว่าไก่ในวิโตยเองสอยเดียมมาเล่าดังกล่าวมาเลยเนาะแต่ลูลูเนี่ยเนี่ยน้าอย่างมาพี่ตัวอะไรบ้างเลยเจ้ามาจะไปเออเราสมโยธาเจนี่ยอมวิโตเล่าดีกว่าตัวมาช่วยเนี่ยสมโยธาเจนี่ยอมวิโตเล่ากับตัวมาช่วยเนี่ยจะกูว่ายอมวิโตเล่ามันสิ่งใครมันสิ่งทุกข์ใครเอาตัวจัดเลยก็ลูกเลยเนี่ยกูว่าเสียงเจนี่ได้เลยก็ลูกเลยเนี่ยกูเนี่ยจะโดนเลยเสียงเจนี่ละแล้วอุจิเลยอุจิเลยโด
ตัวเราโยมไปแล้วถั่วเทไล่ตาถั่วแล้วถั่วไปแล้วตัวเราเลยอาศัยไม่เปลี่ยนรู้ว่าเด้ตัวเราไม่เอาผิดไปเด้ดีกาละมาผิดตัดไปเลยอะไรอุทุดีท่าวะเนาะนับมาตรงว่าลุมุเยลุมุเยเราเหมียวเด้งกันจ้าเหมียวเด้งเรามะกองเหมียวเด้งเราเยอะอะไรดีกูเปียวจ้าเปียสีนี่เลยแต่จะมาทำไม่จ้าลุมุเยกันเรามะกองลุมุเยเลยตัดท่าวะ ลุงเย่ไม่กล้าเนี่ยจริงๆเป็นสัญชาตญาณอะไรอาม่ากันอะไรเสียงบ่เนาะไม่กล้าบ่ลุงเย่เนี่ยประเดี๋ยวเนี่ยยันเนี่ยบ่เนาะนั่นคือว่างวยเจี๊ยเนี่ยประเดี๋ยวเนี่ยงวยเจี๊ยเนี่ยประเดี๋ยวกันตาดางวยเจี๊ยเนี่ยประเดี๋ยวกันตาดาจะรอดเดลล่าบาร์ลาฟราพิอชวินเจี๊ยไหมเชื่อดูหน้าอุตระเนี่ยไม่จ้าเชื่อดูหน้าอุตระไม่กล้าจะรอเอ็มแรงกล้าหน้าบ่เสียงเจี๊ยไม่กันตาดามีชีเร่งวยเจี๊ยเนี่ยประเดี๋ยวไปรอก
ြင်းအဖက်ဘက်ကနေအဆင်ပြေခြင်းဖြစ်တတ်ပါတယ်အဲ့တော့ကိုမမျာ
ngwe jin na pat tet pi do a sin ma pye phit ni de dukkha phit ni de a khat khat phit ni de so yin ko anina lu le di ma be a kunyi taw a wei yi taw ma sin da ne no ko a dukkha yaung ni de mai ma dukkha yaung ni de so yin yaung cha o tai mi pi do a kunyi taw yaung cha ngwe jin na pat tet pi do pyatana tet ni de so yin mai ma than ma a kunyi taw သမီးသားတွေဆိုရင်လည်းကိုကြီးသားကြီးမှာနည်းနည်းပေါ်ပေါ်ပြောပြောကြည့်ပေါ့ဆိုကြည့်ပေါ့အစဉ်ပြေတတ်ပါတလာပါချစ်ပေါ်ချစ်ဖက်ကျင်ပေါ်ကျင်ဖက်ရဲပေါ်ရဲပဲတို့ဤကိုကြီးပံဖို့ပေးမှုကြောင့်ဘုရားဥဒ္ဓသမီးတွေငွေချင်းနဲ့ပတ်သက်ပြီးတော့အစဉ်ပြေသွားတတ်တဲ့အချိန်ကာလဖြစ်ပါတယ် တခုတော့သတိထားပါနော်တခုတော့သတိထားပါအဲ့ဒါဘာလဲဆိုတော့စွန်သားမဲ့အလုတ်ကိစ္စတွေရှောင်ပါစွန်သားပြီးမှလိုရမဲ့အလုတ်ကိစ္စတွေရှောင်ပါဟောပတ်စံချီတာလို့ငားတာလို့အာမခံတာလို့နော်သုံးကောင်းနဲ့လေးကောင်းနဲ့ငါးကောင်းနဲ့ဆိုပြီးတော့ကစ်ထည့်လိုက်တာလို့စွန်သားတာပါဗျာစွန်သားတာတဲ့စွန်သားတာကိုကျွန်တော်တို့စွန်သားတယ်တဲ့စွန်သားတယ်ဆိုတဲ့စကားကိုဘာမှလို့ဆိုရင်တော့ နည်းနည်းတော့ရိုင်းပါတယ်တထည့်ဖြစ်ခွေဖြစ်တထည့်ဖြစ်ခွေဖြစ်ဗောဓုသာသမီးတွေဒီကလာမှာအဲ့ဒါလေးတွေရှောင်ပါမကောင်းပါဘူးအစင်မပြေဖြစ်တတ်ပါဘူးเนาะနောက်တစ်ခုကကျမ်းမာရေးကျမ်းမာရေးနဲ့ပတ်သက်တဲ့နမိတ်ကကြတော့ရှင်ပြန်ထောင်းမြောက်ရှင်ပြန်ထောင်းမြောက်ဆိုတော့အင်ဗလန်ကောင်းပါကျမ်းမာရေးညံ့နေရတယ်ကျမ်းမာရေးတွေပြန်ကောင်းသွားတယ်ဖုတ်လိုက်ဖုတ်လိုက်နဲ့အသက်ထွက်တော့
တာမျိုးတွေကျောင်းသွားတတ်ပါတယ်ယောဂနဲ့သေးတွေတွေ့သွားတာမျိုးတွေဖြစ်တတ်ပါတယ်ဒါကြောင့်မလို့ကျမ်းမာရေးညံ့နေတဲ့ဘုရဟုသာသမီးတွေနောက်ဆေးရုံသေးကမ်းမှာအသက်လူနေရတဲ့ဘုရဟုသာသမီးတွေမျောလင်းချက်လုံးဝမစွန့်လွတ်လိုက်ပါနဲ့နော်တတ်နိုင်တဲ့လောက်စူးစမ်းပါနောက်ကမိသားစုတွေကလည်းစူးစမ်းအားထုတ်ပြီးတော့ကုသပေးပါကုသပေးပါနော်ရုပ်ရည်ပြန်လဲပြီးတော့သေးရကနေပြန်လဲပြီးတော့ရှင်သန်လာတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်ဟိုနေ့တော့ကျွန်တော်တို့ဒီမှာဗေဒင်မေးတယ်ဗေဒင်မေးတဲ့အခါကျတော့ကျွန်တော်နဲ့ရင်းနှီးတဲ့အမျိုးသမီးတယောက်ဖုန်းဆက်လာတယ်ဖုန်းထဲမှာငိုတယ်ပေါ့နော်ဖုန်းမှာငိုတယ်ဆရာရဲတဲ့ကဲပါအောင်တဲ့ကျမအကိုဆေးရုံတင်ထားရတယ်တဲ့ဆရာဝန်ကြီးကလက်လျှော့လိုက်ပြီတဲ့အဲကျွန်တော်တဲတော်ချိုးလိုက်တာတဲတော်ချိုးလိုက်တော့ထူးထူးဆန်းဆန်းရှင်ပြန်ထားမြောက်ဆိုတဲ့ကတ်ကြဟာကျွန်တော်ပြောလိုက်တယ်ချက်ချင်းပြောလိုက်တယ်လုံးဝလက်မလျှော့နဲ့လို့ရတဲ့နီးနဲ့သာလုံးလို့ခြေနေကောင်းတယ်လို့အဲ့လိုပြောလိုက်တယ်ကျွန်တော်ဟောပေးလိုက်ဟောပေးလိုက်တော့ဟုတ်ကဲ့ပါတဲ့ဘာရရလောက်ရမလဲတဲ့ဘာရရဘာရရလောက်ပေါ့နော်ရရလေးပါလေးတော့ပြောလိုက်ပါအဓိကတော့ကျွန်တော်ကနမိတ်ကိုယုံတာပါနမိတ်ကရှင်မြတ်ထားမြောင်နမိတ်ကြတယ်သူကမေးတာလဲကျမ်းမာရေးနဲ့ပတ်သက်တယ်ဆေးရုံမှာအသက်လူနေရတယ်ဆရာဝန်တွေကလက်လျှော့ရမယ့်နေထားတော့ကြုံနေပြီပေါ့နော်အဲ့တော့နောက်တော့ဘယ်လိုဖြစ်သွားလဲဆိုတော့ဆေးရုံပြောင်းဆေးရုံပြောင်းလိုက်တာဆေးရုံပြောင်းလိုက်တာဆေးုံပြောင်းလိုက်တာလေအာလုံးဝလူတယောက်ကအသက်ပြန်ပြီးတော့ရှင်သန်လာတယ်ပြန်ပြီးတော့ရှင်သန်လာတယ်ပထမတက်နေတဲ့ဆေးုံမှာတဲ့အောက်ဆီဂျင်အလုံးလောက်မရဘူးဆိုလားဘာဘာဆက်လည်းမသိပါဘူးဗျာသူတို့အလုံးလောက်မရဘူးဆိုတာ6နာရီတစ်ဖြတ်ဆိုလားပါဆိုလားအဲ့ဒါမျိုးဖြစ်တာတဲ့အာဆေးုံပြောင်းလိုက်တဲ့ဟိုတကယ်လို့အဲ့ဒီသူနာရီပြည့်လို့ရှိရင်ဗျာနောက်သူ့လိုပဲအသေးအတန်ဖြစ်နေတဲ့လူနာတွေကိုသူကအဲ့ဆက်ကိုပေးပြီးတော့သုံးရမှာပေါ့အဲ့လိုဆက်ကိုပေးသုံးတာဆိုရင်ဒေတာဘောက်ကိစ္စဘဝတစ်ခုပြီးသွားပြီပေါ့ကျောင်းကရှင်ပြန်ထားမှောက်ကက်လဲကြားလဲကြားဟာမလုံးနဲ့မလုံးနဲ့လက်မလျှော့နဲ့နော်အခြေအနေကောင်းနဲ့နော်နမိတ်ကောင်းနဲ့နော်ဆိုတော့မိသားစုတွေပတ်သက်ကိုရင်ကုန်စေးပေါ့ဗျာဆုဆက်ပြီးတော့အဲနောက်ဆေးုံတစ်ခုတဲ့ဘာဆေးုံလဲတော့မသိပါဘူးသူပြောတယ်အဲ့ဆေးုံကိုပြောင်းလိုက်တာတဲ့ကျမကြီးတွေပြန်ကောင်းလာတယ်အစုတ်ထဲမှာတွေးခဲတာဆိုလားဘာဆိုလားပေါ့ဗျာထားပါတော့အဲ့တော့ရှင်ပြန်ထားမှောက်နမိတ်ကြတယ်ဒါကြောင့်ဗုဒ္ဓသာသမီးတွေအကျိုးကျမ်းမာရေးညံ့နေတဲ့ဗုဒ္ဓသာသမီတွေရှိတယ်ဆိုရင်လုံးဝလက်မလျှော့ပါနဲ့တန်းနိုင်သလောက်စွမ်းအားရှိသလောက်ကြိုးစားအားထုတ်ပြီးတော့ခံစားနေရတဲ့ယောဂဝိညာဉ်တွေကိုကုသတင်ပါတယ်နော်နောက်တစ်ခုကပညာရေးနဲ့ပတ်သက်တဲ့ကိစ္စသင်တန်းနဲ့ပတ်သက်တဲ့ကိစ္စကြတော့ဓာသွားတဲ့ကတတပူဆိုတဲ့နမိတ်ကြပါတယ်တတပူဆိုတော့အောင်မြင်ခြင်းဖြစ်ပါတယ်ကိုယ့်ဘက်ကအဖက်ဘက်ကနေပြီးတော့
အခက်အခဲတွေမျိုးစုံပြဿနာတွေမျိုးစုံကြားထဲမှာစူးစမ်းပြီးတော့လှုပ်ဆောင်ခဲ့ရတဲ့ပညာရေးကိစ္စဆောင်ရွက်ဖြည့်ဆွခြင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာထူးထူးခြားခြားအဆင်ပြေခြင်း၊ကံကောင်းခြင်း၊အောင်မြင်ခြင်းတွေဖြစ်ပေါ်လာနိုင်ပါတယ်။နောက်တစ်ချက်ကအခြေအနေအရင်းနဲ့ပတ်သက်တဲ့နိမိတ်အခြေအနေအရင်းနဲ့ပတ်သက်တဲ့နိမိတ်ကတော့ဒုက္ခသောနိမိတ်ဒုက္ခသောနိမိတ်ဆိုတာကတော့ကောင်းပါအဲ့တော့ဘောဓိသာသမီးတွေအခြေအနေနဲ့ပတ်သက်တဲ့ကံသာရကောင်းတယ်အိမ်တော်ရေးနဲ့ပတ်သက်တဲ့ကံသာရကောင်းတယ်မကောင်းတာကဘာလဲမကောင်းတာကတန်တရာတန်တရာရဲ့နောက်တစ်ခုကပူပန်တတ်တာရဲ့မကောင်းအဲ့တော့ဘောဓိသာသမီးတွေထဲမှာကိုကအခြေအနေတွေလည်းအဆင်ပြေပါရဲ့အိမ်တော်ရေးတွေလည်းအဆင်ပြေပါရဲ့နဲ့မလိုလားတဲ့ပူပန်သောကတွေကြောင့်နေရှိသူရဲ့သောကရောက်နေရတတ်ပါတယ်အဲ့တော့ယောက်ျားလုပ်တဲ့လူကလည်းအရှင်းပြတာပဲရှင်မရဲ့ငါဒီဘဝတော့နေနာနေဘဲမှမတော်ပါဘူးနေဘဲရာသက်ပံချစ်မှာပါရာသက်ပံဒီဘာညာကွက်ကအမလေးအတကုံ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 နော်ယောက်ျားလုပ်တဲ့လူကရှင်းပြတာရှင်းပြတာဘာကအမြောက်တွေတောင်ထွက်တယ်မိမလုပ်တဲ့လူကစိတ်မချလို့ပါတော်ရဲ့ပူပန်လို့ပါတော်ရဲ့ဆိုမလိုလားအဖက်နဲ့ပူပန်နေသောကိစ္စတွေကြောင့်တဲ့အခြေအနေရေးဟာစိတ်မောလူမောဖြစ်တတ်တယ်တဲ့ဒါပေမဲ့ကိုပူပန်တယ်လို့တော့မဖြစ်ဘူးတော့ကောင်းသောနှမိတ်ကြတယ်ကောင်းတဲ့နှမိတ်ဆိုတာအခြေရေးအစဉ်ပြေမယ်အိမ်တော်ရေးနဲ့ပတ်သက်ပြီးတော့အစဉ်ပြေမယ်အဲ့တော့ကိုကဘာလုပ်ရမလဲစိတ်ချလိုက်ပါယုံကြည်လိုက်ပါအေးချမ်းစွာနဲ့နေရက်တွေကိုဖြတ်တန်းပါပူပန်သောကတွေကင်းဝေးသွားပါလိမ့်မယ်နော်တော့ဒီကလာမှာကျွန်တော်တို့ကံသာတာရဆိုရင်ဘုရူသာသမီးတွေဟာအလုံးနဲ့ပတ်သက်တဲ့ကံသာတာတွေအတူအဓိကကောင်းပါတယ်ကျမ်းမာရေးနဲ့ပတ်သက်ပြီးတော့အဓိကကံသာတာကောင်းခြင်းတွေရှိပါတယ်အဲ့တော့ဘုရောသမီးတွေအတွက်အကျိုးပေးတဲ့အကြောင်းကတော့ညီညွတ်ရောင်နဲ့အနက်ရောင်နဲ့ကောင်းပါတယ်။ညီညွတ်ရောင်ကောင်းတယ်အနက်ရောင်ကောင်းတယ်။နောက်ဒီတို့ဓာရီကံသမဲတို့ဓာရီဝါသနာပါတဲ့မိတ်ဆွေတွေ3စာ9စုံ3စာ9စုံ9စာ3စုံအတိအကျပြောမှဆိုရင်3003စတဲ့နံပါတ်တွေဟာဘုရောသမီးတွေအတွက်အကျိုးပေးသေးတဲ့ကံကောင်းသေးတဲ့အကြောင်းလေးအဲနံပါတ်တွေဖြစ်ပါတယ်။မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုအင်္ဂါနံနဲ့ပတ်သက်တဲ့ပန်းစဘေပန်နောက်တစ်ခုကသမူစာနောက်တစ်ခုကစီထမင်းအဲ့ဒါလေးကတ်လူပူတော်ပြီးတော့ဆူတောင်းမှာအញ្ញံခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်နော်ကဲတာလီဆွားပါတာလီဆွားပါညီမချေတာလီဆွားပါနော်ရခိုင်ကအမျိုးရိတာလီဆွားပါကဲဘုရူသာသမီးများအတွေ့ပြီးသွားပြီပြီးသွားပြီဆိုတော့တနင်္ဂနွေတနင်္လာအင်္ဂါဘုရူပြီးသွားပြီဆိုတော့ကြာသာပရိသသမီးတွေအတွက်ဆက်လက်ပြီးတော့ကံကြမ္မာဖတ်ကြပြီးမှာဖြစ်ပါတယ်နော်အဲ့တော့ကျွန်တော်တို့ဒီမှာစီးပွားရေးတိုးတက်စေတဲ့အင်းဖျောင်းနိုင်အင်းစမဖျောင်းနိုင်ပေါ့နော်ဒါကတော့ဝါစိမ့်ဒီအင်းဖစ်အင်းစမဖျောင်းနိုင်ဖြစ်ပါတယ်အဝါရဲ့အစိမ့်ရဲ့အနီရဲ့အထက်မှာအင်းစမတွေပရိတ်ကျိုးတွေပရိတ်ချီတွေနဲ့ထာဝနာပြီးတော့စီရင်ထားတဲ့ဝါစိမ့်ဤအင်းစမဖျောင်းနိုင်ဖြစ်ပါတယ်။ဒါကဘလို့လူတွေအတွက်လဲဆိုတော့အဓိကတော့ဈေးဆိုင်တွေ၊စီးပွားရေးလုပ်ငန်းရှင်တွေ၊ငွေပေးငွေယူလုပ်ငန်းလုပ်နေတဲ့လူတွေ၊နှလုံးသုံးလုံးဘောလုံးပွဲစတဲ့လောင်းကစားလုပ်ငန်းလုပ်နေတဲ့လူတွေ၊ရရကြီးတဲ့ငွေတွေမရတဲ့လူတွေ၊ပေးရကြီးတဲ့ငွေတွေမပေးနိုင်တဲ့လူတွေအတွက်အထူးစီရင်ပေးထားတဲ့ဝါစိမ့်ဤအင်းစမဖျောင်းနိုင်ပြီဖြစ်ပါတယ်။ဒါကြောင့်စီးပွားတက်ချင်တာတို့ဈေးအောင်ကောင်းချင်တာတို့ရရကြီးတဲ့ငွေတွေပြန်ရကျင်တာတို့အဲ့လိုမျိုးထွန်းကျင်နေဆိုရင်ဘိုက်ဘားနေမှာပြီးတော့ပူဇော်လို့ရပါတယ်ထွန်းလို့ရပါတယ်နော်ဒါကတော့3တန်နဲ့2တန်ပေါ့ရှိပါတယ်3တန်နဲ့2တန်ရှိပါတယ်ကဲနောက်တစ်ခုကယရနာဒီပံဖျောင်းနိုင်ယရနာဒီပံဖျောင်းနိုင်ရတော့ဒီမှာပေါ့နော်ယရနာဒီပံဆိုတော့အဲ့မှာယရနာဒီပံအကြောင်းကိုသိကျင်နေဆိုရင်တော့ Facebook မှာယရနာဒီပံဆိုပြီးလိုက်ရိုက်ပြီးတော့သာရှာပြီးတော့ကိုယ့်ကိုယ်သာဖတ်ကြပြီးတော့ယရနာဒီပံနဲ့ပတ်သက်ပြီးတော့ဆရာဆရာကြီးတွေဘေးရင်ဆရာကြီးတွေတင်ထားတဲ့စာတွေအများကြီးရှိပါတယ်เนาะယရနာဒီပံဘလို့ခက်ခက်ကြဲကြဲစီရင်ရတဲ့အစာတင်ထားပြပါတယ်အဲ့တော့ယရနာဒီပံမီထွန်းအင်းပြောင်းနိုင်တော်ကြီးစီရင်ထွန်းကျင်တယ်ဆိုရင်လည်းပဲဘိုက်ဘားနေပြီးတော့မှာလို့ရပါတယ်ယရနာဒီပံမီထွန်းအင်းတော်ကြီးကိုကျွန်တော်တို့အဲ့လိုဖျောင်းနိုင်ထွန်းအောင်မှာတော့တိတ်ပြီးတော့အစင်မပြေဘူးမပြေတော့ကိုယ့်ရဲ့ဆိုင်ငန်းဒီမှာပူဇော်ထားခြင်းနဲ့ဆိုင်ငန်းဒီမှာအန်ရကင်းထားခြင်းနဲ့ဈေးအောင်ကောင်းစီးပွားတရအောင်ထားခြင်းနဲ့ဆိုရင်လည်းယရနာဒီပံအင်းစမတော်ကြီးကိုမှာယူခြင်းနဲ့ဆိုရင်တော့မှာနိုင်ပါတယ်နော်
ဖက်ဆက်လက်ပြီးတော့ဂျာလာပရိသတ်သမီးများအတွက်တဲတော်နမိတ်ဖတ်ကြပြီးမှဖြစ်ပါတယ်ကဲဂျာလာပရိသတ်သမီးများ26ရက်7လ2022ကနေ2ရက်12လ2022အထိတပတ်တာကာလမှာတွေ့ကြရမယ့်ကံကြမ္မာအဆိုးကောင်းများအတွက်တေရောနမိတ်ဖတ်ကြားပေးမှာဖြစ်ပါတယ်ဂျာလာပရိသတ်သမီးတွေရဲ့အလောက်ကိုင်းနဲ့အလောက်ကိုင်းနဲ့ပတ်သက်တဲ့နမိတ်ကကြတော့အဲဒီမှာဒုလေးချောင်းတဲ့နမိတ်ကြပါတယ်ဒုလေးချောင်းနမိတ်ဒီကံကောင်းခြင်းတွေကိုညွှန်ပြတာပေါ့နော်အောင်မြင်သောမဟုတ်တကားကိုညွှန်ပြတဲ့နမိတ်မဟုတ်နမိတ်ဒီအင်မတန်ကောင်းပါအဲ့တော့တဲတော်နမိတ်ရာဆိုရင်အင်မတန်ကောင်းတယ်ပန်းတွေကိုလက်ထဲမှာကင်ပြီးတော့အောင်ပွဲခံနေတဲ့နမိတ်ဖြစ်ပါတယ်ဒါမှမဟုတ်ဂျာလာပရိသတ်သမီးတွေဟာအလုတ်ကင်ခွင့်ရခွင့်လန်းနေနဲ့ပတ်သက်ပြီးတော့ကံတော်တာကောင်းတယ်အလုံးနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာပျော်ရွှင်စရာတွေကြုံမယ်အလုတ်တွေနေရာသစ်တွေလွယ်လွယ်ကူကူရတတ်တယ်ကိုကြိုးစားအားထုတ်နေတဲ့နိုင်ငံသားနဲ့ပတ်သက်တဲ့ကိစ္စတွေမှာထူးထူးခြားခြားအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။ဒါကြာသာပရိသတ်သမီးတွေရဲ့အလုံးနဲ့ပတ်သက်တဲ့ကံတာတာအထူးကောင်းပါတယ်။နမနိကဒီအချိန်မှာကြာသာပရိသတ်သမီးတွေရဲ့ထံကိုပေါ့နော်။ကြာသာပရိသတ်သမီးတွေရဲ့ထံကိုတဲ့ကျွန်တော်တို့အဲမိတ်ဆွေပေါင်းသင်းတွေတကယ်ချင်းတွေပေါ့နော်။မိတ်ဆွေပေါင်းသင်းတကယ်ချင်းတွေရနေပြီးတော့အဲောင်းနေအလုံးတူတူလောက်အောင်အလုပ်တူတူလုပ်အောင်လို့အဲ့လိုစတုကိစ္စရှယ်ယာကိစ္စပူတွဲပေါင်းစပ်ကိစ္စတွေရောက်လာမယ်ဆိုရင်လုံးတင်မလုံးတင်ဆိုရင်လုံးတင်ပါတယ်အောင်မြင်မှုရတတ်ပါတယ်နံပါတ်1နံပါတ်3ကကြတော့ဘာလဲဆိုတော့နံပါတ်3ကကြတော့နံပါတ်3ကကြတော့လက်ရှိလုံနေတဲ့အလုပ်ကိုအလုပ်တဲ့လက်ရှိလုံနေတဲ့အလုပ်တွေပို့ပြီးတော့ကောင်းမွန်တဲ့အလုပ်တွေရှိမလားဆိုပြီးတော့ရှာဖွေမိတတ်ပါတယ်အဲ့တော့လက်ရှိလုံကနေပြီးတော့တခြားအလုပ်ဒီတဲ့ကောင်းမွန်တဲ့အလုပ်တွေရှာတဲ့အခါမှာအကြံပေးချင်တာလက်ရှိအလုပ်ကနေပြီးတော့မထွက်ဘဲနဲ့လုပ်တင်ပါလေလက်ရှိအလုပ်ကနေမထွက်ဘဲနဲ့လုပ်ထွက်ပြီးတော့မလုပ်နဲ့ပါနော်မထွက်ဘဲနဲ့လုပ်နံပါတ်1ကဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့နမိတ်အဲ့ဒါကတော့ justice justice ဆိုတော့အမှုအကင်းဖြစ်တတ်ပါလေနော်တရားဥပဒေနဲ့ပတ်သက်တဲ့နမိတ်ဖြစ်တယ်ဒါကြောင့်မလို့ဆွေမျိုးသားချင်းတွေနဲ့အမှုအကင်းနဲ့ဖြစ်တတ်တယ်ဆွေမျိုးသားချင်းတွေနဲ့ရက်ွက်ယုံနေမှာဖြည့်ရှင်းရတာမျိုးတွေကြုံတွေ့ရတတ်တယ်ကောင်းပါနောက်လူမှုရေးလူမှုရေးနဲ့ပတ်သက်ရင်တော့ဒုံငါးချောင်းဒုံငါးချောင်းဆိုတာပူပေါင်းဆောင်ရွက်တဲ့ကံကြမ္မာနမိတ်ကြောက်ပူဒုံငါးချောင်းကလူအများနဲ့စူပေါင်းညီညာအောင်းနှောင်းပြအဲ့တော့ဂျာလာပရိသတ်သမီးတွေကတဲ့လူမှုရေးအတိုက်ခိုက်ကင်းတယ်ပေါင်းသင်းသက်သာရေးတွေအဆင်ပြေတယ်လူချစ်လူကင်းများတယ်လူအများကြီးချစ်ခင်မှုစောင့်ကြမှုတွေကိုရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်နောက်ငွေချင်းနဲ့ပတ်သက်တဲ့နမိတ်ငွေချင်းနဲ့ပတ်သက်တဲ့နမိတ်မှာကြတော့ဓာငားလက်တဲ့နမိတ်ကြောက်ဒါငါလက်ကရံပွဲနမိတ်ပေါ့ရံပွဲနမိတ်ကမကောင်းပါဘူးအဲ့တော့ငွေကြီးကိုအကြောင်းပြုပြီးတော့ရံပေါ်တတ်တယ်ငွေကြီးနဲ့ပတ်သက်ပြီးတော့စိတ်ညစ်ရတတ်တယ်ငွေကုန်ကြီးကြများတတ်တယ်ရုပ်ရည်မမျှော်လင့်မဲနဲ့စတုလှုပ်တာတဲ့ကိစ္စတွေပလုံသွားတာမျိုးတွေဖြစ်တတ်ပါတယ်စတုလှုပ်တာပလုံသွားတယ်အဲ့ဒါဂျာလာပရိသတ်သမီးတွေရဲ့ကံတရားထဲမှာအဲ့လိုမျိုးမြင်တယ်အဲ့တော့ကိုယ်နဲ့စတုလုပ်ငန်းတွေဆရာလုပ်ငန်းတွေပူတွဲပေါင်းစပ်ပြီးတော့ကျိုးသားအားထုတ်တာတဲ့လုပ်ငန်းတွေရုပ်ရည်မမျှော်လင့်မနဲ့စုံစုံနှိမ့်မြုပ်ပြီးတော့ကိုယ်နဲ့စတုလုပ်ငန်းလုပ်နေတဲ့လူတွေထွက်သွားတာမျိုးတွေဖြစ်တတ်ပါတယ်ဒေါ်တိရီမေမင်္ဂလာပါနော်နောက်ကျမ်းမာရေးကျမ်းမာရေးနဲ့ပတ်သက်ရင်တော့ကျယ်ပွင့်ကိုပွင့်နဲ့ကျယ်ပွင့်ကိုပွင့်ဆိုတော့အင်မတန်ကောင်းပါအဲ့တော့ကျမ်းမာရေးအညံ့တွေအခိုက်တွေမရှိဘူးကျမ်းမာရေးနဲ့ပတ်သက်ပြီးတော့ကံတရာကောင်းဖို့ရှိပါတယ်နောက်ပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေကတော့သမွန်နဲ့သမုန်းတော့အဖြက်ဝင်တာပေါ့လာမင်းကိုခွေးအောင်တဲ့နမိတ်ဒါသင်္နန်းတဲ့ကနေ့ကျမှအဖြက်ဝင်တာလို့သောင်းမွေးပြေကနေ့ကျမှအဖြက်ဝင်တာလို့ကြုံရတတ်ပါတယ်ဒီသင်္နန်းတရားမလို့လို့ဟိုသင်္နန်းတရားမလို့လို့အဲ့လိုအဖြစ်ပြမျိုးတွေကြုံတွေ့ရတတ်ပါတယ်အထူးသတိထားသင့်ပါတယ်နောက်အခြေအိမ်တော်ဝင်တဲ့ပတ်သက်တဲ့နမိတ်တဲ့အခြေအိမ်တော်ဝင်တဲ့ပတ်သက်တဲ့နမိတ်ကတော့ဒုံချောင်းနမိတ်ကြတယ်ဒုံချောင်းနမိတ်ဆိုတာစတင်ခြင်းအဲ့တော့အချစ်တဲ့အချစ်တဲ့ရတတ်အချင်းဟောင်းနဲ့အချစ်တဲ့နဲ့ဆိုရင်အချစ်တဲ့ကောင်းပါနော်ကိုကြီးသားနဲ့ကိုကြီးသားကိုစိတ်ကုံနေတယ်ကြီးသားကအဆင်မပြေဘူး
အဲ့တော့ရည်သားတဲ့ထိုင်ကောင်းမကောင်းစင်ကောင်းတယ်သူကနမိတ်ကောက်တယ်အသက်ပေါ်ပေါက်တတ်တယ်နမိတ်ဖြစ်ပါတယ်အဲ့ကြာသာပြည်သားမိတယ်ချစ်သူအသက်ရတတ်တယ်အိမ်အောင်ပဲအသက်ပေါ်ပေါက်တတ်တယ်အဲ့ဒီချစ်သူအသက်အဲ့ဒီအိမ်အောင်ပဲအသက်ဒီကိုနေတိုင်းဟာပတ်ဝန်းကျင်ဟာမဟုတ်ပဲနဲ့ဝေးလံကောင်းကြတယ်အရာဒေသာနေဖြစ်နေတတ်ပါတယ်ဥပမာနိုင်ငံသားဖြစ်တတ်တယ်သူမှကိုယ်ရ
ကျွန်တော်တို့ရဲ့မင်းသိန်းကခြေရာဆိုရင်ဒီတော့အလုံးနဲ့ပတ်သက်တဲ့ကံတာဒါလူမျိုးရဲ့နဲ့ပတ်သက်တဲ့ကံတာဒါလေးတွေကောင်းပါတယ်ကျွန်တော်တို့ရဲ့သတိတွေအတွက်အကျိုးပေးတဲ့ကံကောင်းတွေရဲ့အရာမှာတော့အစိမ်းရောင်နဲ့အနီရောင်နဲ့ကောင်းပါတယ်ထီတော့တာတွေကံတာမဲ့တို့တာတွေဝါသနာပါတယ်မိတ်ဆွေတွေအတွက်ကတော့၄စာတင်းဆုံး၄စာ၄စုံစတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါအတိအကျပြောမယ်ဆ
ဖြစ်ပါတယ်အဲ့တော့ဒီကာလမှာဘုရုညကိုယ့်ရဲ့ကံတရာတွေကောင်းဖို့အញ្ញံခိုက်တွေกินဖို့စင်ဖို့ကိုယ့်ရဲ့အကြံသေးတဲ့လုပ်ငန်းဆောင်တာတွေအောင်မြင်ဖို့အတွက်ဘုရုနာနဲ့ပတ်သက်တဲ့ပန်းပေါ့နော်ဘုရုနာနဲ့ပတ်သက်တဲ့ပန်းဆိုရင်ရွက်လာပန်းပေါ့ရွက်လာပန်းကောင်းပါတယ်နောက်တစ်ခုကအစားအသောက်ဆိုရင်လက်ဖက်ရည်တွေကောင်းပါတယ်လက်ဖက်တော့တွေပါလေလှူလို့ရပါတယ်လွယ်လွယ်ကူကူအဲ့ဒါဆိုရင်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုလှူဒန်းပြီးတော့ဆုတောင်းပါကိုယ့်ရဲ့မကောင်းတဲ့ကံတရာအញ្ញံခိုက်တွေပြေပြောက်ပြီးတော့အကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်တောက်ကြသာသမိတွေအတွက်ဆက်လက်ပြီးတော့ကံကြမ္မာဖတ်ကြပေးမှာဖြစ်ပါတယ်နော်โอเคတောက်ကြသာသမိရေ6666အယံမုံနေကိုကိုကိုတဲ့အယကိုကိုအယံမမုံမှနဲ့ကိုကိုကိုအယံမမုံနဲ့နော်နောက်နေရာကြာရင်နာမည်ပြောင်းလိုက်အရန်ချစ်တယ်ကိုကိုကိုလို့ပြောင်းလိုက်ကဲတောက်ကြသားသမီးတွေအတွက်တဲတော်နမိတ်ဖတ်ကြားပေးဖို့အတွက်တဲတော်ကခုနှစ်ချက်ချပြီးတော့ကံကြမ္မာကိုဆက်လက်ပြီးတော့ဖတ်ကြားပေးမှာဖြစ်ပါတယ်နံပါတ်1ကတောက်ကြသားသမီးတွေရဲ့အလုတ်ကိုင်းနဲ့ပတ်သက်တဲ့နမိတ်ကတော့ The Sun နဲ့ The Sun ဆိုတာသစံဆိုတဲ့နမိတ်ကကြတော့နေမင်းရဲ့သားတော်လို့အဓိပ္ပာယ်ထွက်ပါတယ်နော်နေမင်းသားတော်နေမင်းသားတော်တဲ့နေမင်းသားတော်ဒီတဲ့မြင်းစည်းတဲ့ခရီးထွက်တယ်ပျော်ရွှင်တယ်ဝမ်းမြောက်တယ်နေကြပန်းနေပွင့်တယ်အဲ့တော့နမိတ်တိုင်းဆိုရင်ကောင်းတယ်နေလုံးရဲ့သဘောကထွန်းလင်းတောက်ပါတယ်နမိတ်ဘလောက်ပဲမှောင်မိုက်နေပါစေတဲ့နေလုံးရထွက်အဲ့တော့အင်မတန်ကောင်းတာပေါ့အဲ့တော့တောက်ကြသားသမီးတွေဒီကံတရာအရန်ကောင်းတယ်အလုံးနဲ့ပတ်သက်ပြီးတော့ကံတရာကောင်းတယ်အလုတ်ကလာကြကြေသွားအလုတ်မရှိဘူးဒီကလာမှာအလုတ်တွေဝင်လာတတ်တယ်ရလာတတ်တယ်အဆင်ပြေသွားတတ်နံပါတ်1အလုတ်နဲ့ပတ်သက်ပြီးတော့ကံတရာကောင်းတယ်တော်တော်ကောင်းတာအလုတ်ကံကောင်းတယ်အရန်ကိုကောင်းတယ်နောက်ခရီးနဲ့ပတ်သက်တဲ့ကိစ္စတွေအောင်မြင်တတ်တယ်သူကမြင်းသိပြီးတော့ခရီးထွက်တဲ့နမိတ်မို့လို့ခရီးနဲ့ပတ်သက်တဲ့ကိစ္စတွေနမိတ်ကောင်းတယ်အဲ့တော့နိုင်ငံသားဖို့တွေဝန်ထမ်းတွေအလုတ်အပြောင်းအလဲကိစ္စတွေခရီးသွားမဲ့ကိစ္စတွေကြံစည်စူးစမ်းအားထုတ်နေတဲ့ကိစ္စတွေထူးထူးခြားခြားအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။ကိုယ့်ရဲ့နေရင်ကိုဘာသာရေးနဲ့ပတ်သက်တဲ့ပုံကိုယ်တွေဖုံးတော်ကြီးတွေရောက်ရှိလာတတ်တဲ့အချိန်ကာလဖြစ်ပါတယ်။အင်မတန်မှမင်္ဂလာရှိပါတယ်။ယာတုတွေလည်းတက်တတ်တယ်၊လသတွေလည်းတိုးတတ်တယ်၊နေရာကောင်းတွေလည်းရတတ်တယ်။ကိုယ်ကြောသားအားထုတ်မှုကြောင့်အောင်မြင်မှုရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်။ဆွေမျိုးသားချင်းနဲ့ပတ်သက်တဲ့နမိတ်ကတော့ဓာတ်ဆယ်လဲနမိတ်။ဓာတ်ဆယ်လဲနမိတ်ဆိုတော့မကောင်းဘူးပေါ့။ဆွေမျိုးသားချင်းကိုအကြောင်းပြုပြီးတော့ဘာမှလုပ်လို့မရတဲ့အနေအထားမျိုးတွေကြုံတွေ့ရတတ်တယ်။ဆွေမျိုးသားချင်းချင်းချင်းအစဉ်မပြေဖြစ်တတ်တဲ့ပူပန်သောကရောက်ရတတ်ပါတယ်။လူမှုရေးနဲ့ပတ်သက်ရင်တော့ခွဲပလာကိုလုံးနဲ့ခွဲပလာကိုလုံးဆိုတာစိတ်ချမ်းသာပျော်ရွှင်ရတတ်တဲ့ကံကြမ္မာမျိုးရှိပါတယ်။အဲ့တော့လူမှုရေးအတိုက်အခိုက်တွေကင်းတယ်၊နာမည်ကုန်သတင်းတွေကြော်ကြားမယ်၊ကြော်စောမယ်၊အဖက်ဖက်ကနေပြီးတော့အစဉ်ပြေခြင်းစိတ်ချမ်းသာရခြင်းတွေကြုံမယ်။နောက်ငွေချင်းနဲ့ပတ်သက်တဲ့ကိစ္စငွေချင်းနဲ့ပတ်သက်တဲ့ကိစ္စကြတော့ဒုက္ကိုကြောင်းဆိုတဲ့နမိတ်ကြပါတယ်။ဒုက္ကိုကြောင်းနမိတ်အဲ့တော့အစဉ်ပြေမယ်ကပူနေတာတော့ပူနေတာပဲဒါမဲ့အစဉ်ပြေခြင်းရှိတယ်။ငွေချင်းနဲ့ပတ်သက်ရင်စိတ်မပူနဲ့။တေချာပေါင်းအစဉ်ပြေတတ်တယ်။တေချာပေါင်းကန်တော့တာကောင်းတတ်တယ်။မပူနဲ့ပြောလဲပူနေတတ်တယ်။တောက်ကြသားသမီးတွေကငွေချင်းပူတော့ကများတတ်တယ်။ကြုံတတ်တယ်။အစဉ်မပြေမအောင်စိတ်ပူတယ်။မရမအောင်စိတ်ပူတယ်။အဲ့လိုမျိုးတွေခဏခဏပူနေတတ်တယ်။ဒါမဲ့မပူနဲ့တေချာပေါင်းအစဉ်ပြေတတ်ပါတယ်။
Now, Jamai. Jamai, you know, I mean, Ludia, Gongai, Jani, Ludia, Gay, Kanjaman, Mitcha, Daba, Unyom Jalazo, say that jar. So, that's the media, Jamai, Menyang, Jamai, Menyang, Menyang, Uro, Babule, Lulunina, say Jenny, that day, Lulunina, say Daddy, Jani, that day. You know, I should eat on the gizari, eh? I don't know, say any other. You know, I should eat on the gizari, oh? Then, Twibido, Taja, that media. Lulunene, say any other, Lulunene, say that it's any other. Do I man on Nigga Mare? I'm a Google, Macount, any damn duty. Chit up. Jordan Abia, Titi, the Abjaman, say yoga, everybody, Kajusa. ตอดจาตาตมี่ดิมิตาตุเดมาตอดจาตาตมี่ดิရှင်อะล่ะใส่โยกาဖြစ်တယ်ကိုယ်မှာตอดจาตาตมี่ดิပါရှင်သတိထားဆိတ်โยกาတွေပါဖြစ်တယ်အာလိုလိုနေနဲ့စိတ်ဓာတ်တွေကြာပြီလိုလိုနေနဲ့စိတ်တွေညည်းပြီ Hello, Dada Dad Media. Say yoga yard, say yoga, say ja yoga, say chua yoga, say ja yoga, let's see there, say chua yoga, let's see there, say yoga, let's see. Say yoga, everybody, go up in it as well. Luada Valezo, Yoni do Manadigara Luba. Yoni do Manadigara, Paya Horda, no? Paya Horda yoga. Now, say yoga, everybody, Belgian, as well, Yoni do Manadigara. Yoni do Manadigara, who? General Bada Jamezo, eh? Then, Liao Bado, a duel. Then, Liao Bade, a duel. Then, Liao Bade, Nadare, the Madaman Shire, a duel, never, Taja da Media, Jama is Jankown, I'm not. Now, Jinayana Bada Gita, Dinan Bada Gita, Majaro, 12 ounce Kaya do, 12 ounce Kaya do, Renamika Jaro, Pau Nyum Jarale. Okay, get ya, Joda Ado Bido, Omnimek and Yamu Shi. Digalo Lam Luene. But did they end up as way, Debs Yam Deba, Omnimu Yada De? Now, a chain of in a better than a mega da, Yadana Mimane, Letta Yadin, Tame Yaming Lab Yadin, Pounding Yadin's Red Namicha. My Yaja Dione, Mayma Dione, Dulin Dione, Letwe, Yodman, Joshuanira. Now, a chain of a day, Candragone, Chedunes on the other day, Chedumisi did it. တောက်ကြသားသမီးတွေချစ်သူရတတ်တယ်ဒီချိန်မှာမင်္ဂလာကိစ္စဆေးစားကြောင်းလန်းကိစ္စတွေလုပ်ရင်အမှန်ကောင်းမှာတော်တော်ကောင်းတယ်နည်းနည်းပေါ့အများကြီးကောင်းတယ်အဲ့တော့ဒီကလာမှာတောက်ကြသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အရာတော့အဝါရောင်နဲ့အဖြူရောင်နဲ့ကောင်းပါတယ်အဝါရောင်ကောင်းတဲ့အဖြူရောင်ကောင်းတယ်နောက်ဒီတို့ဓာတ်တွေကံသမီးတို့ဓာတ်တွေဝါသနာပါတဲ့မိတ်ဆွေတွေ 50 နှစ်စုံနှစ်စာ50စုံစတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါတိကျပြောရအောင်9နှစ်ပေါ့နော်2 9 ပါမှာရသော်ပြချင်းကိုရောမြတ်ကြီးကိုကြာတာပြင်းနံတဲ့ပတ်သက်တဲ့ပန်းမေမျိုးပန်းမေမျိုးပန်းတွေပါလေလူပါအခုကပေါ့စီတွေပါလေလူပါအဲ့ဒါတောက်ကြသားသမီးတွေအတွက်ကံမြင့်ကံကောင်းစေတဲ့ ဘုရားယရိယာကြီးဖြစ်ပါတယ်เนาะကဲဆက်လက်ပြီးတော့စနေသားသမီးတွေအတွက်တဲတော်နမိတ်ဖတ်ကြပြီးမှဖြစ်ပါတယ်ကဲစနေလာပါဗျနောက်ဆုံးဘိအိနဲ့လွယ်နောက်ဆုံးစနေစနေနဂါကဲစနေနဂါနဂါကြီးတွေနဂါလေးတွေ นกาดีเรนกาหมาเรสนีเลเยเรสนี 2 ยอดอ๋อสนี 2 ยอดลาบาอยู่ญาณีမျိုးมิงลาบาเรสนีตาตมี้တွေအတွက်22 6 ရက်နေ့ရနေ့ 2 ရက်နေ့အထိ
ကျွန်မဖတ်ကြားပြီးမှာဖြစ်ပါတယ်ဆရာအတန်းဘယ်လိုဖြစ်နေတယ်တော့မမေ့ပါနဲ့ဆရာအတန်းတော့အမေရိကပို့လိုက်တဲ့ကွန်ပျူတာကြောင့်ဦးထဲမှာကလာဖျားကနေလို့ဖြစ်ပါတယ်ဘိုက်ထဲမှာဘိုက်ထဲမှာဘိုက်ထဲမှာကလာဖျားကဒုံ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 နိုင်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 နဲ့ရင်းနေခုံစိတ်လို့ရှာပျော်ရွှင်နေတာလေအဲကွာကိုသတိထားမှာပေါ့ဖုဒါတာလောကရမေ လာရလို့လည်းမပြောနဲ့လာမရလို့လည်းမပြောနဲ့အချွေရံများလို့လည်းမပြောနဲ့တိတော့တိပါတယ်ဒါပေမဲ့ပြောတာကတော့ပြောတာပေါ့နော်ကဲစနေသားသမီးတွေအတွက်တဲတော့ချိုးပါတယ်ဘင်းစနေသားသမီးတွေအတွက်တဲတော့ကခုနှစ်ချက်ချပါပြီကံကြမ္မာကိုဆက်လက်ပြီးတော့ဖတ်ကြပြီးမှာဖြစ်ပါတယ်ကြည့်ချက်ဖွင့် ကဲစနေသားသမီးတွေအတွက်နံပါတ်1ကအလုတ်ကိုင်းနံပါတ်3နံမိတ်အလုတ်ကိုင်းနံပါတ်3နံမိတ်ကတော့ကျယ်ပွင့်နံမိတ်ကြပါတယ်ကျယ်ပွင့်နံမိတ်ဆိုတော့ကျယ်ပွင့်ဆိုတော့အောင်မြင်ခြင်းပါပဲမြင်တဲ့အတိုင်းပဲတိမ်တိုင်းတွေကထွက်လာတဲ့လက်တစ်ဖက်ကတည်းမှာကျယ်ပွင့် ကျယ်ပွင့်တော့မှာတဲသေးလေးမဟုတ်ကျယ်ပွင့်အကြီးကြီးပဲပြင်မှာလမ်းလေးကြီးတယ်လမ်းလေးကြီးတယ်ဒီမှာမုတ်လေးကြီးတယ်ဝင်သွားပြီတော့အဲ့မှာစနေသားသမီးတွေဝင်သွားပြီတော့လမ်းလေးတိုင်းရှောက်သွားပန်းချံလမ်းလေးပဲရှောက်သွားပြီပန်းလေးတွေကပွင့်နေတယ်ဂျန်နန်လေးတွေကသင်းနေတယ်လေပြေလေငင်းလေးတွေကတိုက်နေတယ်ရှေ့မှာလေခင်ဗျားတို့တကားတွေအားလုံးဖွင့်ထားတယ်စနေသားသမီးတွေနော်မှာကျယ်ပွင့်နမိတ်အရန်ကောင
Hello, am le? Kau di lantai dan xiao tua, xiao tua, lantai dan xiao tua. Lebih lantai le dia kan. Tempat ni mui ni le dia susah. Kau ni le kau lantai siapa sah? Tapi seni dah tu biri, kan dia apa? Seni dah tu biri kan dia. Lepas open the door, seni dah tu biri le degari alam mui ni bi. Xiao tua boleh dulu le. Time ni ni, time ni ni, time ni ni no. Lepas boleh dulu le. Seni dah tu biri ni cuma lepas dah le. Palau jenah lop, yuang cie adu lop dah lop, lop buat belur eh, lop yang awam jenah. Kalau kat sana di nama ini lah, aku yang ye de, aku yang lain de, awam yang mule, jadi yang mengelar de, tetapi awak cuma kandi awam yo masih. Nama ini yang kau na, jadi orang di nama ini, alu ko life jawa mekandi yo mahu seni dah media, alu ko life jawa dia awam lo, alu ko aku life jama, ko life jawa awam lo, alu ko aku life jama. Kau logo, tak show jam lo, logo aku phone je lama. Ah, jangan logo bawa no, logo ni dia jangan logo bawa, ame, alam yo. Nampak nengen jangan pada lagi dale, kiri nengen pada lagi dale. Aku ini kau la ni, papa udah bawa, sempit udah bawa, awam ni muka, lama u, mami oli mana jauh lada bawa. Terang, terang nama iya tu no, seni dah tu media, siakan lebo, siakan lelo, siakan lebo, siakan lelo ba. अच्छा ही मिसोए बाने ईओ ईओ मलो बाने ईले मिसोए बाने लोगों ने दे बाबा उधर पारे आम ये मुझे दी मामा ज़्यादा पारे मुझे ना बता रहे किधरे कुनी बंबो बिमुर दूरे चौमा डर पार आ सनेदाद मी चुनाव में मिसोए रे डुए तेरो ना मैं याद हुए जो जो ना रो लोमा हो तेरे जो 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 शिं Tetapi awak awam ni muka macam, cakap kalau yang ni babi, aku ni ye kau ni langga, ni ye lelakan aku yang ni bilu orang, jual dia apa, no? Jangan orang cakap dia seni dah tu milih kan dia awak yang cakap apa? Cakap itu muka apa tu ni, nama apa? Kalau jangan orang ni beri orang ni mati orang ni lah curi tu ni, di cakap nama jawab tu no, juga yang lain jawab, ha, mai dia dia, kerana kan dia yang kau ni bi. Aumnya no me, lodo, mian lodo, siapa balu wa malle, paman lodo jam siula, masih time ni dia lolo ni ne pawau lale, air lom jo di dalam, pialu yade, kanjeng mami ubi cepat. Hello, luar itu no, ya, nubi jangan malu itu no, germi yade nama ibo, germi dalam ya tuan nai ne, ti, kue siwa ide, kue longan ide, kue jantide, mau cha, aumnya mu yade de, cengkala cepat. Nampak ni?
สมัยนั้นเนี่ยพัฒนาเนี่ยไม่ก็รอเต็มมุ่งเชียร์แม่เนี่ยไม่บอกอะไรก็แล้วว่าพี่แกเรียนเนี่ยได้ก็แล้วว่าพี่แกเรียนไม่เจอหน้ามือเดียวเต็มมุ่งเชียร์เต็มเนี่ยเชิงก็แล้วพี่ไปเลยลูกมือเนี่ยพัฒนาเรียนกันจะมาจ้ารอจันทร์เราดูสาวหน้าไม่ตัวอัดเต็มปอดเลยลูกมือเนี่ยพัฒนาเองกันตาเราเก่าเนี่ยไม่ตัวอัดเต็มยาจ้าเด้อ๋อตั้งแต่เด็กเด็กยาจ้าเด้อไม่ตัวอัดเด็กบางเด็กเด็กตั้งแต่เด็กเด็กอายุเบิดอะไรว
ကျွန်တော်တို့ရဲ့မင်းသိန်းကခြေရာဆိုရင်ဒီဟောဒါနာစီခြင်းကိုညွှန်ပြတယ်ဩဒါနာစီခြင်းကိုညွှန်ပြတယ်ငွေခြင်းနဲ့ပတ်သက်ရင်တော့အစဉ်ပြေခြင်းကံကောင်းခြင်းစိတ်ချမ်းသာရခြင်းတွေကြုံမယ်ကျမ်းမာရေးကျမ်းမာရေးကတော့အင်ဖနတီတဲ့အင်ဖနတီဆိုတာစွမ်းအားကိုညွှန်ပြတာပေါ့အဲ့တော့ကျမ်းမာရေးကံတာကောင်းဖို့ရှိတယ်ကျမ်းမာရေးအတွက်စိုးရင်ကြမရှိဘူးနောက်ပညာရေးနဲ့ပတ်သက်တဲ့
တည်မှာပေါ့နေတာစိတ်မဝင်စားသလိုလိုဒီเจ้าမဟုတ်ဘူးဟိုเจ้าကိုတက်ခြင်းသလိုလိုအဲ့လိုမျိုးတွေဖြစ်ပြီးတော့နောက်ဆုံးကျတော့မထော်မနှမ်းနေပေါ့နော်စားမွေးတွေပါလေကြာတတ်တယ်သင်တန်းတွေပါလေကြောင်းရွှေ့ပြီးတော့မှအဆင်မပြေဖြစ်တတ်ပါတယ်နောက်စနေသားသမီးတွေရဲ့အခြေရဲ့အိမ်တော်ရေးနဲ့ပတ်သက်တဲ့နမိတ်ကကြတော့ရွှေကလပ်ကိုတဲဆောင်လာမဲ့မြင်းစီရဲ့မဲ့တယောက်ကတင်ကြတာနမိတ်ကြပါအဲ့တော့ဒီချိန်မှာကိုယ့်ရဲ့ချစ်သူကောင်းမကောင်းဆိုရင်ကောင်းတယ်လက်ထပ်တင်လက်မထပ်တင်ဆိုရင်လက်ထပ်တင်တယ်အိမ်တော်ပဲကောင်းမယ်အကျိုးပေးတယ်စိတ်ချမ်းသာပျော်ရွှင်ရမယ်ကံကြမ္မာမျိုးရှိပါတယ်ဒါစနေသားသမီးတွေအတွက်ကြလာတဲ့တဲတော်နမိတ်ကိုကံကြမ္မာဖတ်ကြားပေးခဲ့တာဖြစ်ပါတယ်အဓိကကတော့စနေသားသမီးတွေအတွက်အထူးတိုက်တွန်းအကြံပေးလိုတာကတော့အမြန်ဆုံးဖြတ်ကနေပေါ်ဆက်ကနေလှုပ်တင်ပါတယ်အောင်မြင်မှုအခွင့်အရေးအခွင့်အလန်းတွေဟာကိုယ့်ရဲ့အိမ်တကားကိုလာပြီးတော့တောက်တောက်တောက်လို့တကားခောက်တဲ့အချိန်မှာကိုက open the door သင်ရဲ့တကားကိုဖွင့်လိုက်ပါအဲ့ဒီအချိန်မှာလေပြေလေညင်းလေးတွေသင်ပြတဲ့မှုရင်နှန်းလေးတွေနဲ့အတူအခွင့်အရေးအခွင့်အလန်းတွေဟာသူ့ရဲ့သင်ရဲ့နေအိမ်တကားကိုတေချာပေါက်ရောက်လာမှာဖြစ်ပါတယ်အဲ့တော့စနေသားသမီးတွေအတွက်တဲ့အကျိုးပေးတဲ့ကံကောင်းတဲ့အရာကတော့အပြာရောင်ရယ်ညညိုရောင်ရယ်ကောင်းပါအဲ့တော့အကြောင်းတင်ငတ်ကိစ္စကြီးတဲ့ကအပြာရောင်ဝစ်ပါညညိုရောင်လေးတွေဝစ်သွားပါနောက်ထီတော့တာတွေကံသမဲတို့တာတွေဝါသနာပါတဲ့မိတ်ဆွေတွေ6စာ3စုံ3စာ6စုံအတေးကြ63 36စတဲ့နံပါတ်တွေဒီသတိသားသမီးတွေအတွက်ကံကောင်းစေတဲ့နံပါတ်တွေဖြစ်ပါတယ်အဲ့တော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုတောက်ကြနဲ့လှူပါတောက်ကြနဲ့ဆိုတာကြားလှူလို့ရတယ်တစ်သီးလှူလို့ရတယ်သာသနာအလံတွေပါလေလှူလို့ရတယ်တစ်ခွပန်းတွေပါလေလှူလို့ရတယ်တပြေပန်းတွေပါလေလှူလို့ရပါဒါဆိုတော့စနေသားသမီးတွေကြုံတွေ့ရမယ်မကောင်းတဲ့ကံတရားအញ្ញံအကိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်ကဲတနင်္ဂနွေစာစနေအစုံခုနှစ်ရက်သားသမီးအားလုံးအတွက်ဒုက္ခကျယ်ပွင့်တဲတော်နမိတ်ဖတ်ကြားပေးခဲ့တာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဖုံးပေအကုန်ခံပြီးတော့ကြည့်ရှုအားပေးကြတယ်ကျွန်တော်ရဲ့မိတ်ဆွေတွေရောအတန်ဝင်တဲ့အထိရင်ပတ်ကြီးနဲ့ရင်ပတ်ကြီးနဲ့ပေါ့နော်တဲတော့နမိတ်ဖတ်ပေးတယ်ဆရာရင်းနှင်းတော်ရောကျေးဇူးတင်ပါတယ်ကိုကိုကိုလည်းကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ညှင်းတဲ့အထိလိုင်းမောင်ကနေဆင်းမသွားပဲနဲ့ရှိနေတဲ့လေပြေတို့ခဲတော်လွင်းတို့နန်းစုမွန်နန်းတို့ဧပြီဟန်ဆိုမမိုးအားလုံးကိုကျေးဇူးတင်ပါတယ်စမိုင်းလေးတို့နော်မိမိရာတို့ရဲ့မင်းတိတ်ကချန်နယ်ကနေကျွန်တော်တို့မင်းတိတ်ကချန်နယ်ကနေကျွန်တော်တို့ရဲ့မင်းတိတ်ကချန်နယ်အားဆိုဒီဟောင်းမြောက်ကိုပူဇော်ပြီးပြဆက်မှုတွေချန်နယ်တွေညာကတော့ကျွန်တော်ရဲ့ချန်နယ်တွေကိုကြပါအောင်မြင်မြဟောကားများအမြဲတမ်းစင်နေအတွက်လည်းမိသားစုအပေါင်းတွေကိုတောင်းတဲ့မြောင်ဆက်လုပ်ဖို့ပြည်လို့ခင်ဗျာကျေးဇူးများကြီးတင်ပါ